Hello ma. Public mental health talk second mai sa lo ya ba bi ma. Lively le lwen tha ba de shin. Okay. Okay, asai sa le me no. Okay much. So hello mingla ba di ni di FM bo na medical family mentally jama ne tu pu paw mi di mental health workshop le bo no. Subject so the topic are the work life balance for no alone ne go your personal life ne belo myo for no ni myan aw bo li kain dwe nai ne so ra le u di a chang o pyo pya twa ba ma me bo no so ra khna ni no screen share lo li ba me jama okay as in sa le me bo no di topic ni na patat pi. So, So the next topic is work life balance. So allow pass or lay but no work life balance or pale but no. So the gaga the works are a loop but no lives are a goya goya goya. Nasin boa but no. So the personal kisari but no. You are missing. Mitasu de pare, a kokuna kisari de pare but no. Pio gomi the chobi yiru balu de para poli go say tataya ao goya koko cook you say. ကျွန်တော်ပြောလို့ကယူဆိုင်တယ်ပြီးတော့ကိုယ် personal life ဒါဝင်ကိစ္စတွေကယူဆိုင်နိုင်တယ်ဆိုတာကယူဆိုင်တယ်ဆိုတာဟိုကိုကိုကိုပြန်ကယူဆိုင်တဲ့ပုံစံနဲ့အနေနဲ့ပေါ့နော်ပြီးတော့နောက်ကိုယ့်ရဲ့
Jemai, Midazu ye Jemai Bono, Jemai Sra, you buy Sayan and Mahopu, say by Sayan and Bari Bono, so allow the cookie sign nine pro each dead body. That's so in work life balance, young nine bono. A lot of SSM who she had the cool or Jamanelli, Piopiagin, Bono. Miado Appian Luria, work life balance, Rally, where Isaac Long don't know Bono, good deed. Work-life integration accommodations or that a chin chin but not young name who a little behind who look at their partner the look at it co-personal life to a simply our partner and any the two case are the down he yama she met a personal case out at a little but not a little a local lonely that chain my co-personal life my knee me but not or to be able not look to an eye and body and look at that but not be flexible PM so go the look at the bones and echo beyond line might be yeah my partner be all the card there go then a pendy I'm up on up the bones and need a look at lotion and the cruiser on Joe she been a cruiser on kind of nine is red Harleen and Nina need in the corner go go and a genuine need a pendy I'm up on up to send at this and Nina need a pimp in a nine but not so that are work life integration but a la ga upama to khu anin ne pyo ya me so lo shin bo no ko ke amyo tami ti yaw di tu ma klei shi de bo no klei shi lo shin nya do a phin work life balance ko lo me so lo shin ko a lo chain na yi ga 9 na ya de 9 na yi bo no de yong chain shi de so lo shin 9 na yi chi ba lo me a pi yo ko 9 na yi naw pai so lo shin ko mi da su bo no ko klei de ba yin na ko chain pe me so ro hu 10 na yi a lo ma shi de naw Nine Alu, Clean Clean Game Holo, she took Collegiate
ဲကွာလုတ်ပြနိုင်တာလေးတွေသူတို့ပါဝင်ပြီးလုတ်နိုင်တာလည်းရှိနိုင်တယ်လေအလုပ်ကအဲမို့လို့ရှိရင်လည်း work from home ပေါ့နော် work from home ဆိုလို့ရှိရင်ကွန်ပျူတာဆိုတဲ့အချိန်ပေးနိုင်တယ်ပြီးတော့ကိုကသူတို့နဲ့အထူးထူးထိုင်ရင်းနဲ့ကိုကကွန်ပျူတာပေါ်မှာ email တွေရိုက်တာလို့ပါလို့စာတွေပါရိုက်တာလို့ရှိနိုင်တယ်အဲ့ဒါဆိုလို့ရှိရင်အနှစ်ခုစလုံးနဲ့အကျိုးရှိအောင်လုပ်နိုင်တယ်ပေါ့နော်အနှစ်ခုစလုံးနဲ့အာရုံစိုက်နိုင်တဲ့ပုံစံနဲ့လုပ်လို့ရတယ်ပေါ့နော်ဒါကတော့အဆင်ပြေတဲ့နည်းလမ်းလေးတွေလိုက်ရှာပါပေါ့နော်ခါတည်းကိုကမိသားစုနဲ့နေတဲ့အချိန်မှာလုပ်တယ်လုပ်တော့လေသူတို့စကားမပြောနိုင်တာဖြစ်ဖြစ်နိုင်နေဆိုတော့ work life integration လို့လည်းမဆိုလို့နိုင်ဘူးပေါ့နော်ဆိုတော့ဒါပေမဲ့ဟိုဘာဖြစ်ဖြစ်အချိန်ကကို work from home လုပ်တဲ့အချိန်မှာဒီအချိန်ကိုတတ်မှတ်တယ်အလုပ်လုပ်မယ်ဒီအချိန်ကိုခဏအနားယူပြီးမိသားစုနဲ့ဖြုံးမယ်ဆိုတော့ဒီ schedule လေးကိုပေါ့နော်ကိုပြောင်းလဲပြီးပေါ့နော်လုပ်သွားတာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့လာလည်းဖြစ်နိုင်တယ်ပေါ့လေဆိုအဓိကကတော့ကိုယ့်ရဲ့အလုပ်ကိုကိုယ့်ရဲ့မိသားစုအချင်းကိုကိုကဒီတစ်ခုစလုံးပေါ့နော်အဆင်ပြေနိုင်အောင်တပြိုင်တည်းလုပ်ပါပေါ့နော်ပြီးတော့ပါဝင်ပါအောင်ပေါ့လေကိုမိကလေးကကိုအလုပ်စီလာလဲဆိုရင်သူလည်းကိုအလုပ်ပကိုင်းမှာသူပါဝင်သွားသူလိုဖြစ်သွားတာပေါ့လေဆိုအဲ့လိုလေးနေတဲ့ work life integration ဆိုတာပုံစံဖြစ်နိုင်တယ်ပေါ့နော်ဆိုတော့ work life balance တဲ့ကွာတာကသူကအချင်းကိုခွဲခြားတာထက်ခွဲခြားပြီးလုပ်သွားတာထက်သူကဒီအချင်းကိုအတူတူပေါ့နော်ပြိုင်တူဖြစ်အောင်လုပ်သွားတာလည်းပါတယ်ပြီးတော့အချင်းတစ်ခုတတ်မှတ်တာလည်းမဟုတ်ပါဘူးပေါ့နော်သူတစ်ခါတည်းလည်းဟိုအချင်းခွဲခြားတာဖြစ်နေပေါ့နော်ခုနပြောသလို work from home အချင်းမှာမိသားစုနဲ့အချင်းဖြုံးတယ်ပြီးတော့နောက်ကိုယ်အလုပ်ကံကိုကိုယ်နောက်တနိုင်မှအတူတူလုပ်တယ်ကိုယ်လုပ်တယ်ပေါ့နော်ဆိုတာကတော့အချင်းကိုတတ်မှတ်တယ်ပေါ့ခွဲခြားတယ်ဒါပေမဲ့ကိုယ်လိုက်ပြီးနည်းနည်းပြုတ်ပြင်းပေးနိုင်တယ်ပေါ့နော်ဟိုအချိန်လုံးကြီးပဲအလုပ်လုပ်တာလည်းမဟုတ်ဘူးအဲတနားကြီးအလုပ်လုပ်လေးတနားကြီးမိသားစုနဲ့အချိန်ပေးနေပြီးတော့တနားကြီးပြန်အလုပ်လုပ်တယ်ဆိုအဲ့လိုမျိုးပုံစံလေးနဲ့ကိုကပြုတ်ပြင်းပေးနိုင်တယ်ပေါ့နော်ကိုလိုအပ်တဲ့ကို life ရဲ့လိုအပ်ချက်ကိုကညှိပေးနိုင်ဘူးပေါ့နော်ဆိုတော့ဒါ work life integration ပုံရှိတယ်ပေါ့နော်အဲ့လိုမျိုးလုပ်လို့ရှိရင်ဆိုတော့ဒါဥပမာတစ်ခုအနေနဲ့ပြောပြတာပေါ့နော်ဆိုတော့ဟိုတစ်ခါတည်းနဲ့ work life integration မဖြစ်နိုင်တာလည်းဖြစ်နိုင်တယ်ပေါ့နော်တချို့အလုပ်ကိုင်းတွေကမိသားစုခေါ်ပါလို့မရတာလည်းရှိနေမလို့ရှိ work from home လို့လို့မရတာလည်းရှိနိုင်တယ်ဆိုတော့တချို့ဟာတွေက work life balance လောက်ပဲပေါ့နော်ဖြစ်နေပေါ့နော်ကိုအလုပ်မှာအကုန်အချိန်ပေးပြီးလို့အင်ပြန်ရောက်တဲ့အချိန်မှာတော့အလုပ်ကိစ္စမလုပ်တော့ဘူးမိသားစုကိုကောင်းကောင်းအချိန်ပေးတယ်ဆိုတော့အဲ့လိုမျိုးပုံစံနဲ့ဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့အားတွေလို့လို့ရှိရင်ကိုကနှစ်ခုစလုံးကင်တွင်နိုင်လို့ရှိရင်အနားယူရရတယ်ပေါ့နော်ဟိုအလုတ်ကလည်းအနားယူလို့ရတယ်မိသားစုနဲ့လည်းဖြုံးတယ်ဆိုတော့ကိုပျော်ရွှင်မှုရရတယ်ပေါ့နော်မိသားစုနှွေးထွေးမှုလေးတွေရသွားတယ်ပြီးတော့လည်းအဲ့ကြားထဲမှာလည်းကိုယ့်ရဲ့ personal ပေါ့နော်ကိုဝန္နာပါတဲ့ဟာလေးတွေပေါ့နော်အမောဘီပေါ့နော်လုပ်တဲ့ဟာလေးတွေရှိနိုင်တယ်ဆိုလို့ရှိရင်လည်းမဖြစ်ဖြစ်တော့ကိုပြန်ပြီး recharge ပေါ့အပြန်တွင်းတယ်ပေါ့နော်အလုတ်လုပ်ဖို့မိသားစုအတွက်ပြုစုဆောင်ရှောက်ဖို့ပေါ့နော်အပြန်တွင်းဖို့အချိန်လေးတွေရတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီစိတ်ကျမ်းမာရေးရုပ်ပိုင်းဆိုင်ရာအော်ပဲပေါ့နော်ကျမကြီးနာနာနေနေရှိတယ်ဆိုတော့မပင်မန်းဘူးပေါ့နော်ဆိုလို့ရှိရင်ဒါတွေပြန်ဖြည့်ဆည်းလို့ရှိရင်ကိုယ်အနေနဲ့ balance ဖြစ်တယ်ပေါ့နော်ဒီအကုံကင်တွင်နိုင်နေအကုံနဲ့အဆင်ပြေအောင်လိုအပ်တဲ့ဟာတွေကိုလည်းဖြည့်ဆည်းပေးနိုင်တယ်ပေါ့နော်ဆိုတော့အဲ့ balance မရဘူးဆိုလို့ရှိရင်ပေါ့နော်ကြည့်အားလုံးကိုကမကင်တွင်နိုင်ဘူးအစွန်းတက်တစ်ခုပဲရောက်နေတယ်ပေါ့နော်ဥပမာအလုတ်ထက်အထူးသဖြင့်အလုပ်ပဲပေါ့နော်အလုပ်ပဲစီမာပဲအာယုံရောက်နေတယ်အလုပ်ကိုပဲလုပ်နေတယ်ပေါ့နော်အဲ့ဟာကြောင့်ကိုမိသားစုကိုအချိန်မပေးနိုင်ဘူးမိသားစုနဲ့အချိန်မပေးနိုင်တော့သူတို့နှွေးထွေးမှုမရတဲ့အချိန်မှာကိုလုံးနေဖြစ်တာလေဖြစ်နိုင်တယ်ပေါ့နော်အဲဘို့လို့ရှိရင်လည်းကိုအားပေးဖို့လူပေါ့နော်ကိုအဲခံစားချက်တွေမရနိုင်တာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုလို့ရှိရင်ကိုမှာဒီစိတ်ကောင်းအားတွေရော့လာတာလည်းဖြစ်နိုင်တယ် motivation တွေကျလာတာလည်းဖြစ်နိုင်တယ်ဆိုတော့ပေါ့တော့ပြီးတော့လည်းလူတွေပင်ပန်းတယ်ပေါ့အနာမရတော့လူကပင်ပန်းတဲ့အချိန်မှာစိတ်ကြလည်းပင်ပန်းလာတယ်ပြီးတော့ကိုလုံနိုင်ဆိုတော့အားလည်းနေဝရတယ်ပေါ့နော်လူကပင်ပန်းနေတဲ့အချိန်မှာအဲ့ဒါဆိုလို့ရှိရင်ဒါကြာလာလို့ရှိရင်စိတ်ကလည်းပေါ့နော်မပါတော့ဘူးပြီးတော့လူကလည်းပင်ပန်းနေတော့တိတ်မလုံနိုင်တော့ဘူးဆိုလို့ရှိရင်ဒီအချင်းတစ်ခုလို့ဖြစ်သွားတယ်ပေါ့နော်ဒီပင်မန်းနေတယ်ဆိုတဲ့ဟာပေါ့လေအဲပင်မန်းနေတဲ့ဟာခစားချက်ပင်မန်းနေတဲ့အချင်းတွေကဒီရေရှည်အတွက်ဖြစ်သွားလို့ရှိရင် burn out အဆင့်ထိရောက်သွားမယ်နော်ဆိုတော့ burn out ဆိုတာကမရှိုးပြီးရှိုးတဲ့ဟာက
ซ่าไม่เจอเนาะอูลุญญุปုံစံပေါ့เนาะဆိုတော့အဲအဲအဆမကျန်တော့အူလုံးအလုံးမျိုးပုံစံပေါ့เนาะထိန်ထိန်နေအာဒါနည်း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 စီဒီကုံကုံွားတယ်ပေါ့เนาะကုံကုံွားတဲ့အချိန်မှာအင်အားကြီးကုံကုံွားတဲ့အချိန်မှာပြန်မဖြစ်လို့ရှိရင်အဲ့ဟာကြီးဘယ်နောက်လို့ပေါ့เนาะဘာမှမကျန်တော့ရှုပ်ဖို့ဒီရှုပ်ဖို့ဘာမှမကျန်တော့လို့ကိုယ်လည်းအားကြီးကနည်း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 စီ กงกงว่าได้เฉยมาอาเปียไม่ผิดรู้สิกูเปลี่ยนสัตว์ตัวผู้ปะเนาะอาไม่ရှိတော့ဘူးပေါ့เนาะဖြစ်သွားမှာပေါ့เนาะဆိုတော့အဲ့အဲ့လိုပုံစံမဲ့အဲ့ကိုအလုပ်တွေအခုထဲ့တယ်ကိုစစ်ပါလို့အလုပ်ဒီထဲမှာအားရင်ကုန်ထဲ့ပေမဲ့ကိုကိုကိုပြန်မဖြစ်စီနိုင်လို့ရှင်ကိုပြည့်စုံမှာပေါ့เนาะမလုပ်ပြနိုင်လို့ရှင် work life balance မရှိတော့ကိုကိုခံစားကိုမိသားစုကိုစိတ်ကျန်းမာရေးမပြည့်စုံဘူးဆိုတဲ့ဟာ ပင်မန်းနေတဲ့ခံစားနေရတယ်ဆိုလို့ရှင်ကြာလာရင်ဒီဘာနောက်အဆင့်ထိပေါ့နော်ကိုအားတွေကုန်သွားတဲ့အဆင့်အစိတ်တွေကုန်သွားတယ်ပေါ့နော်အဆင့်ထိရောက်ရအောင်ရအောင်နေပေါ့နော်ဆိုတော့အဲ့အချိန်မှာဆိုလို့ရှင်ကိုအလုပ်ကိုလည်းအနောက်ရှက်ဖြစ်လာနိုင်တယ်ကိုပတ်ဝန်းကျင်မိသားစုကိုလည်းကိုကအနောက်ရှက်ဖြစ်လာနိုင်တယ်ကောင်းကောင်းမကင်တွဲနိုင်တာလည်းရှိလာနိုင်တယ်အမူအကျင့်တွေလည်းပြောင်းလဲမှုတွ
But also, it died by a now she died. And so a little bit alone in our sleeping manner, overthinking nibble, a yang with two baby sape punida, a low charmable, not three meaning, a mulushi, a low car, a lone near them, Mitazu, Malaji, nine of Mitazu case I back, unout him, I pan in it, but no low in the good look at Mitazu overloop, and now she pinned it as a die, even two meaning as a chamber, or unoka an army yar or a loom yar nine. ကိုယ်နဲ့ပါဝင်ပြီးလုပ်တာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်လည်း guilt side နဲ့မလုပ်မိနိုင်တော့ guilt နဲ့မဆိုင်ချင်တော့ဘူးပေါ့နော်ဆိုတော့အလိုဖြစ်ဖြစ်နိုင်တယ်
di lakkhana shi di lo myo lakkhana ni shi de so yin motivation ni ja ni de ko ma lo wa ra adibe ma shi tan mo ma shi de lo lo khan sa ya de sait de mo win sa au gi de ma sai chin na au so a lo myo wa de atwei khon ni sait khan sa jet ni shi la de so lo shin na de ke burn out phit phu bo no a lo ma burn out phit phu do a la la tot tot shi nai de bo no so da ko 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 tong dat chi bo no a lo myo khan sa ni la bo ko a lo myo atwei de win nei bi la bo no a lo win nei bi khan sa nei bi so lo shin khuna byo de eight da sara pyet ni da phit nei bi la bo no chi dei bo no a naw ba ko di yop pai sai ya bo no lakkhana shi nai ne so yin pin man ni na mo ni de bo no yu yu pin man na thae da mo a ai long wa yop wa da bo no sait pai sai ya phit phit yop pai sai ya phit phit exhaustion bo no long wa a ma shi da bo a yop ni de bo no so da khan sa jet bo no shi shi nai ne bo no shi pho le nya de bo no di burn out phit de so lo shin yin bo le so ra ta kha de le a la ko wa ho yan a lo nya de shi ma a yo ma sai mi da le phin phin ma ko ba de khan sa ni de ko mo ni de khan sa ni ya ko tadi tha chi ma tha mi me bo no da ma ti da ra ba de so lo shin no ko khna khna ni ma kaung phit de na na si e ba khna khna phit ni de bo no kaung kai chao so chao so ana kai khan khna khna phit ni de so lo shin yin da ku khan na ko ma khan nai naw u ba ku khan na ko ga di a yoe ni le di de ma u di set pi bo no in a ma the nai naw lo di ni me kaung na po ri ba le ko de ko ma ma tai nai naw u bo no a ma shi daw so so immune ni ja la bo so a la so lo shin le ခုနပြောတဲ့အပိုင်းကလက္ခဏာလေးပေါ့နော်ဆာလာအိတ်တာပြက်တယ်ပြီးတော့အထူးသဖြင့်စိတ်မပါတော့ဘူးအစိတ်တက်ကြနေတဲ့စိတ်မဝင်စားတော့ဘူးဆိုတော့အဲ့ဒါလေးရဲ့ခံစားရတယ်အကျမရဲ့လက်ထိခိုင်းနေတယ်ဆိုလို့ရှိရင်ဒါလည်းဘွန်နောက်ဖြစ်ဖို့အလားအလာတော်တော်ရှိတာပြီပေါ့နော်အဲ့ဒါလေးကြောင့်ပေါ့နော်ခုမှစိတ်တူလွယ်တာစိတ်ညစ်လွယ်တာဖြစ်လာတဲ့အချိန်မှာဆက်ဆံရေးမှလည်းအနောက်ရှက်ဖြစ်လာနိုင်တယ်ပေါ့နော်ဒီမှာyou massage in sick ga shi ni da phiphi mho lo shin ne di lou chin sait de ja na ba no sait de ja ni ne so ra a chain ma ta ku ku lo ta bwa ya de ba ma shi u ko khan sa ni de a chain ma ko ni ya da khat de ba no mho shin wan ne de ai wan ne mu na chin mu ba no na chin mu de shi da de a chain ma ko wa sait tu lwe da sait ma shi do da ba no ma khan na yi ma shi nai no da a lo myo phit la lo shin lu ri ne sat san ne chain ma ga သူတို့လည်းစိတ်ရှိရှိမထားနိုင်အဲမဟုတ်လို့ရှိရင်လည်းကိုခံစားတာကြီးကိုသူ့ပုံမှာပြန်ပုံတင်တာပေါ့နော်ဆိုလို့ရှိရင်ဆက်ဆံရေးကအနောက်ရှက်ဖြစ်တာနိုင်တယ်ဆိုးရွားနိုင်တယ်ဆိုတော့ကို relationship အပိုင်းကြီးပေါ့နော်လို့ဖို့ကံနဲ့လို့ relationship ဖြစ်နိုင်တယ်မဟုတ်လို့ရှိရင်ကိုမိသားစုမိတ်ဆွေတကယ်ချင်းနေတဲ့ relationship လည်းဖြစ်လာနိုင်တယ်ဒါပေမဲ့ဘာဖြစ်ဖြစ်အဲ relationship တွေကကိုကစိတ်တူတာစိတ်တကြတာဝမ်းနေတာရှောင်ကျင်စိတ်ရှိတာဆိုတော့အလားတူကြောင့်the relationship ကအဆင်မပြေတာလေးတွေဖြစ်တာနိုင်တယ်ပေါ့နော်အဲအဲ့လိုမျိုးရန်ဖြစ်တာများတာဖြစ်ဖြစ်မဟုတ်လို့ရှင်အချင်းချင်းနဲ့မကြည့်တော့ human side တော့ဘူးအပုံစံဖြစ်တာဖြစ်နိုင်တယ်ပေါ့နော်ဆိုတော့ lonely ဖြစ်တာနိုင်တယ်ပေါ့နော် relationship ရှိပေမဲ့လည်း lonely ဖြစ်လာနိုင်တယ်ပေါ့နော်ဆိုဒါတွေကလက္ခဏာတစ်ခုပေါ့နော်ဒီဒီ burnout ကတော်တော်လေးအနောက်ရှက်ဖြစ်နေပြီပေါ့နော်ကိုဘောကမှာနောက်လက္ခဏာပါလဲဆိုတော့တိတော့တိတာပါလဲဒါတွေကတော့ productivity ကျတယ်ပေါ့နော်ကိုလှုပ်ဆောင်မှု outcome တွေထွက်တာတွေကယော့သွားတယ်ပေါ့နော်ဘာမှတိရောက်မှုမရှိဘူးလှုပ်တာလည်းဘာမှဟိုကိုလုတ်ကိုင်းတော့ပေါ်ထုတ်နိုင်ဘူးပေါ့နော်အပြီးတော့အမှားယွင်းနေတယ်များတဲ့ပေါ့နော်အာယုံစိုက်တာစူးစိုက်မှုကနေသွားတယ်တခြားဟာတွေ over thinking တွေလုပ်နေတယ်စိတ်မဝင်စားတော့ဘူးဆိုတော့စိတ်ပါလက်ပါနဲ့မလုပ်ဘူးဆိုရင်အမှားယွင်းနေတယ်ဖြစ်လာနိုင်တယ်များနိုင်တယ်ပေါ့နော်အာဆိုတော့တာမန်ထက်ကိုအမှားယွင်းနေညာနေလာဘာကြောင့်လဲမိကြည့်တယ်ပေါ့နော်အဲ့ကြားထဲမှာကိုအာလုတ်တုတ်ရှင်ရင်တောင်မှဟိုအရင်ကတော့ပေါ့နော်အောင်မြင်မြင်မလုတ်နိုင်ဘူးဘာလို့ဆိုတခြားဟာတွေပူပေါင်းပြီးလုတ်တယ်စိတ်ကဟိုရောက်တည်ရောက်နေဖြစ်နေဆိုတော့အာ efficient မဖြစ်ဘူးပေါ့နော်ကိုတိတိကျကျမလုတ်နိုင်ဘူးအာယုံစူးစိုက်မှုနဲ့မလုတ်နိုင်ဘူးအဲ့လိုဖြစ်နေလာပေါ့နော်ဆိုတာကလည်းလက္ခဏာတစ်ခုဖြစ်နိုင်တယ်ပေါ့နော်အဲဒီ burn out ကကိုယ်အလုတ်ကအလုတ်ကိုအနောက်ရှက်ရှိနေပြီဆိုတာပေါ့လေအဲ့ဒါတွေအကြောင်းပေါ့နော်ဒီခုနပြောတဲ့လက္ခဏာတွေခက်ခဲတွေအဲအကြောင်းပေါ့နော်ကိုယ်ကင်ရဲရတာအရင်ခက်တဲ့အချိန်မှာတခါလေတချို့လူတွေရဲ့ရဲ့ဒီပို့တောက်တာဝိရစေဝါရေတုံးတာဒါကိုဒီဟာတွေကင်ရဲဖို့ပေါ့နော်ဟုတ်ရှင်လက်မကြည့်ချင်လို့ခံစားချင်တော့လို့ဒါတွေမေ့ဦးမေ့ဦးမေ့သွားအောင်ပေါ့နော်
cook cook look da phi da nai ne bo no so cook cook ko le tadi cha mo she ko mai swe lo bo kai phan mi da su the ma le tru ma di a lo kai yo ma pyo u sait mwin za ro u pi ro ko eita sa da le pye to relationship by ne naw shat di phi sait ma na lu la ma chin nat da le mya pi ro a lo kai ni ma le taip bi ma au mi na le shi yi ro ma kha kha နောက်ဒုက္ခတွေနောက်ကြတာလည်းဖြစ်ဖြစ်လာနိုင်တယ်ဆိုအဲ့ဟာတွေဖြစ်ပြီးသူကအရက်ပူတောင်းနေတယ်ဆိုလို့ရှင်လည်းဒါကဘာနော့စတေ့ချ်ပေါ့နော်ဖြစ်ဖြစ်လာနိုင်တယ်ပေါ့နော်ကိုလုံးဝသူအခက်အခဲမကင်တွင်နိုင်တယ်ဆိုတဲ့အခြေအနေဖြစ်ဖြစ်လာနေတယ်ပေါ့နော်ဆိုတာအဲ့အခြေအမှသူကဒါတွေကိုမခံစားနိုင်တော့သူရက်ပူတောက်တာလည်းဖြစ်ဖြစ်လာနိုင်တယ်ပေါ့နော်မိတွားအောင်ပေါ့လေဆိုဒီလ
လေဒါပဲဆိုအားလုံးဆိုအများကြီးဖြစ်နေမှာနော်လက္ခဏာတွေဒါပေမဲ့အဲ့ထဲမှာဟိုတချို့ဟာလေးတွေပါနေတယ်ပြီးတော့အထူးသဖြင့်အလုပ်မှာစိတ်ဝင်စားတော့ဘူးအလုပ်တာတွေလည်းမှားယွင်းနေတာဖြစ်ဖြစ်မို့လို့ရှင်အတိတ်ကြကြမလုပ်နိုင်တာတွေအာယုံစူးစမ်းမှုနဲ့မလုပ်နိုင်တာလေးပေါ့နော်အဲ့လိုမျိုးလက္ခဏာတွေပြနေတယ်ဆိုရင်ဒီတယောက်ဒီကိုဖြစ်ဖြစ်ပေါ့လေသူတခြားလူဖြစ်ဖြစ်ပေါ့နော်အကဘန်နောက်အနေထားရှိနေပြီလားဆိုတာကိုမေးခွန်းထုတ်ဖို့တင်နေပြီပေါ့နော်ရှင်းနေတယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်နီးလန်းလေးတွေပြမယ်ပေါ့နော်ဒါမှမဟုတ်တိုင်ခင်ကျွန်မနည်းနည်းလေး check လုပ်လဲ one message မေးခွန်းလေးတွေရှိတာဆိုမရှိနော် okay ဆိုဆက်သွားမယ်ဆက်သွားမယ်ဆိုခုနပြောတဲ့ပေါ့နော်ဒီ work life balance မရလို့ရှိရင်ကိုကိုကိုအပြင်ဖြစ်နိုင်ဘူးပေါ့နော်အနာမရဘူးဆိုရင်တို့ကိုကိုပျော်ရွှင်မှုပေးတဲ့ဟာကိုကမလုပ်ပဲနဲ့ပေါ့နော်ဒီစိတ်ဖြစ်စီမှုပဲပေးနေတာအလုပ်ကိုင်ကိုပဲလုပ်နေလို့ရှိရင်တစ်ဖက်အရင်ဆုံးတက်ဖြစ်နေလို့ရှိရင်burn out ဘက်ကိုဖြစ်လာနိုင်တယ်ပေါ့နော်အဲ့ကိုဒီအာရော့ပြီးပေါ့နော်လုံချင်စိတ်လေညော့သွားတဲ့အခြေအနေတိပေါ့နော်အဖြစ်လာနိုင်တယ်ပေါ့နော်အကောင်းကောင်းမလုပ်မလုပ်နိုင်တဲ့ stage ပေါ့လေဆိုတော့အဲ့ဒါဆိုလို့ရှိရင်ကိုဘလူကင်တွေမလဲပေါ့နော်အဲ့ stage မှာရောက်ခင်ကင်တွေတာကအကောင်းဆုံးပဲပေါ့နော်အကိုအဲ့လက္ခဏာလေးနည်းနည်းစပေါ်လာပြီဆိုလို့ရှိရင်ကဲဒီဟာကိုပြန်ပြီးတုံးသက်ကြည့်ရမယ်အကိုလုတ်တဲ့ဒီလမ်းနေပုံစံနေကကိုပို့ပြီးစိတ်ဖြစ်စီကိုပေးနေတယ်ကို burn out ဖြစ်အောင်လုပ်စေခြင်းနဲ့ကို work life balance ကိုအနောက်ရှက်ဖြစ်နေအောင်အခြေအနေရှိနေလားဆိုတာကိုပြန်တုံးသက်ကြည့်ရမှာပေါ့နော်အကယ်အဲ့ဒါဆိုလို့ချင်းဟုတ်တယ်ဖြစ်နေတယ်ဆိုရင်အမှ burn out stage ပေါ့နော်အလုံးဝအားလျော့ပြီးစိတ်လျှော့ပြီးဖြစ်တဲ့ stage လောက်ရောက်နေတော့ပြီလားရောက်တော့မလားအဲ့ဒါဆိုရင်ကာကွယ်တဲ့အနေနဲ့မဟုတ်လို့ရှိရင်ကင်တွယ်တဲ့အနေနဲ့ဒီနီးနားနေတဲ့နန်းကြောင့်နေတော့လို့ရတယ်ပေါ့နော်ပထမဆုံးက time management ပေါ့နော်ကိုအချိန်ကိုကိုကကင်တွယ်တက်ရမယ်အချိန်ကင်တွယ်တက်တယ်လို့ရှိရင်တာဝန်တွေလည်းကင်တွယ်တက်မယ်ဆိုတော့အချိန်နဲ့တက်မှတ်ပြီးကိုကတာဝန်တွေလုပ်သွားတာဟုတ်အချိန်ကိုရက်ခိုင်းလို့လည်းမရဘူးပြောရမယ်ဆိုပြီးတယ်မှာကိုလုပ်နေလုပ်ရင်းနဲ့ဒီအချိန်ကကုန်ကုန်သွားတယ်ညဘက်ဖြစ်သွားမယ်နေ့လည်းကနေညဘက်ဖြစ်သွားနိုင်တယ်အဲဆိုတော့အချိန်မလုံလောက်တော့မိသားစုအချိန်မပေးနိုင်တာကိုစိတ်ပြေလည်းပြောင်းဖြစ်အောင်အချိန်မပေးနိုင်တာအဲဒါတွေဖြစ်လာနိုင်တယ်ပေါ့နော်လွတ်လွတ်သွားတာပေါ့တချို့ဟာတွေကအရေးကြီးတဲ့ဟာတွေလွတ်လွတ်သွားတယ်ပေါ့နော်မဟုတ်လို့ရှိရင် personal life ကအရင်ရှုပ်ထွေးပြီးကိုယ့်ရဲ့အလုပ်ကံကိုလည်းကိုကအနောက်ရှက်ဖြစ်တာလည်းဖြစ်နိုင်တယ်ပေါ့နိဟိုဘက်တစ်ချမ်းပဲပေါ့ဒီဘက်တစ်ချမ်းနဲ့ပါတာပေါ့ဆိုတော့ဟိုတကယ်လို့ပေါ့နော်အဲ့လိုမျိုးဖြစ်နေတယ်ဆိုလို့ရှိရင် personal ကိစ္စအကိုအလုပ်နှောက်ရှက်ဖြစ်နေတယ်ဆိုလို့ရှိရင်လည်းဒါစဉ်းစားရမယ်အဲ့ time ကိုလည်းဘယ်လို limit လုပ်ရမလဲပေါ့နော်ကိုဒီမိသားစုတချို့ personal ကိစ္စတွေအလုပ်ကိုနှောက်ရှက်ဖြစ်တဲ့ဟာကိုဘယ်လိုမျိုးနည်းနည်းလေးဟိုပေါ့နော်တားဆီးဖို့ပေါ့နော်လုံနိုင်တယ်တားဆီးတာထိန်းတာပေါ့နော်ဘယ်လိုပြန်ထိန်းဖို့လုံနိုင်တယ်ပေါ့နော်စင်ပြေတဲ့ level ထိပြန်ရအောင်ဆိုလို့ရှိရင်ဒီ time management ကလုပ်ရမှာပေါ့နော်so ပထမဆုံးကတော့ to do list ပေါ့နော်ကိုကဒီနေ့ဒီနေ့စာမဟုတ်ရှင်ဒီတစ်ပတ်စာဘာလေးတွေလုပ်ဖို့လိုအပ်တယ်ဆိုတာကိုကစရင်းချရေးတာပေါ့နော်အချရေးတဲ့အချိန်မှာ
ပြီးွားလို့ရှိရင်ချစ်လိုက်တာပေါ့နော်ဒါကိုပြီးွားပြီဆိုတော့အမှတ်ပေးလိုက်တာပေါ့နော်ဆိုတော့အဲ့လိုမျိုးပုံစံလေးနဲ့လုပ်သွားလို့ရတယ်ဒါဆိုရင်ကိုကလည်းပြီးွားတဲ့ဟာလေးကြည့်ပြီးပေါ့အော်ငါဒါလေးတွေလည်းဒီနေ့တော်တော်လုပ်မိပါတယ်ဆိုတော့ကိုအားသက်တာပေါ့နော်လုပ်ချင်စိတ်တဲ့ကိုရှိတယ်ကိုကိုကိုယုံကြည်စိတ်တဲ့ကိုရှိတာနိုင်တယ်ပေါ့နော်ဒါကိုဒီလိုအပ်တဲ့ဟာကိုအကုန်
ငါဘာလုပ်ဖို့လိုအပ်သေးလဲဘာတွေလွတ်သေးလဲဆိုပြန်ကြည့်လို့ရှင် order ချန်နေတယ်ဆိုလို့ရှင်ဆက်လုပ်သွားလို့ရမို့လို့ရှင်အုံနောက်ထဲမှာပဲမှတ်ထားလို့ရှင်အုံနောက်ထဲမှာဟာကမှတ်မိတဲ့အချိန်မှာတော့မှတ်မိတယ်ဒါပေမဲ့တချို့ဟာတွေလည်းမှတ်မိတာလည်းရှိရှိနိုင်တယ်လွတ်သွားတာလည်းရှိရှိနိုင်တယ်ပေါ့နော်ပြီးဟုတ်လို့ရှင်ねကိုမလွတ်ပေမဲ့ကိုကအဲ့လိုအတိတ်ပဲပောက်တာနဲ့အဲဒီအပေါ့နော်ဟိုကိုဟာနဲ့ကိုပေါ့လေအဲ့အချိန်အဲ့ရက်မှာလူမျိုးအတိတ်ပဲပေါက်နေတယ်ဆိုတာလည်းရှိရှိနိုင်တယ်ဆိုတော့ to do list ကြီးချထားလို့ရှင်လုတ်ချင်စိတ်တဲ့ရှိတဲ့အချိန်မှာချက်ချင်းကောက်ရေးလို့ရှင်ဩငါဒါကြောင့်ဒါလုတ်တယ်ဆိုတာလည်းကိုထည့်ရေးလို့ရတာပေါ့နော်အဲအဲ့လိုအဓိကတော့ to do list ပေါ့နော်လုတ်ဆရာရှိတဲ့ဟာတွေကိုကိုစရင်ချရေးတယ်အဲရေးရင်းနဲ့ prioritize လုပ်မယ်ပေါ့နော်ကဲဘယ်ဟာပိုအရေးကြီးတယ်အရေးကြီးတဲ့ဟာအရင်လုပ်မှာပေါ့အရေးကြီးတာဟို the weight ရှိတာပေါ့နော် weight ရှိရဲဆိုတော့ဒီတစ်ခုကိုလို့လို့ရှင်ကိုရဲ့အောင်မြင်မှုပို့လို့ရှင်ကိုအတွက်အကျိုးတွေကပိုများလာတယ်ရှိရှိနိုင်အများတဲ့ဟာကိုအရင်လုပ်မယ်ပေါ့လေမဟုတ်ဘူးလားအဲမို့လို့ရှင်လည်း deadline ရှိတာပေါ့နော်အချိန်ကတ်တက်မှုရှိတယ်ပေါ့နော်မနက်ဖြန်ဒီကိစ္စပြီးရမယ်ဆိုရင်အဲ့မနက်ဖြန်ပြီးရမယ်ကိစ္စတော့ကိုအရင်စလုပ်မှာပေါ့ prioritize လုပ်ပြီးပေါ့နော်အရင်ဥစားပေးပြီးလုပ်မှာပေါ့မဟုတ်ဘူးလားတလားလောက်ကြာနေတဲ့ဟာ deadline ကြာနေတဲ့ဟာကြီးကိုအခုချက်ချင်းလုပ်တယ်ဆိုလို့ရှင်ပူပြီးအရေးကြီးတဲ့ဟာမလုပ်ဖြစ်ဘူးဖြစ်သွားမှာပေါ့ဒါကြောင့်ဒီ to do listချာရေးလို့ရှင်စည်ရင်ချရေးလို့ရှင်ဘာတွေဘာတွေလုပ်ရရှိတယ်ဆိုတော့မျက်စိထဲမှာမြင်သွားတဲ့အချိန်မှာဘယ်ဟာကအခုချက်ချင်းလုပ်ရမလဲဆိုမြင်သွားတော့အဲ့ဒါကို prioritize ပေါ့နော်ဦးစားပေးပြီးလှုပ်ဆောင်ထားလို့ရတယ်ပေါ့နော်နောက်တစ်ခုကတော့အနာယူပေါ့နော်လူရဲ့အုံနောက်ဆိုတာ attention ဆိုတာအရင်အကြိုင်မြင်ရအခု webinar ကိုတနားတနားခွဲတော့လုပ်မယ်ဆိုရင်တော့မှကိုကဟို slide တစ်ခုယူတစ်ချိန်လုံးပြအောင်မဟုတ်လေကျွန်မ slide လေးပြန်ပြောင်းသွားတယ်ပြီးတော့ဟိုပေါ့နော်စကားပြောလဲဆိုရင်လည်းဒီလိုပဲပြောနေတာပေါ့ပေါ့အနားယူတဲ့အချိန်လည်းရှိတယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုကသတိထားရမယ်ပေါ့နော်တစ်ခုခုအလုပ်လုပ်တယ်ဆိုရင်စက်တိုက်ကြီးပဲလုပ်တာထက်အနားလေးတွေယူလာပေါ့စင်္ဂါတနားနှစ်နာရီလောက်လုပ်ပြီးလို့ရှင်15မိနစ်လောက်အချိန်လေးနားယူလာပေါ့နော်။အဖြစ်ဖြစ်အသက်ရှင်လေးချိန်ကန်လောက်တာဖြစ်ဖြစ်တရားထိုင်တာဖြစ်ဖြစ်ကိုစိတ်ငြိမ်အောင်စိတ်ပြေအောင်ပေါ့နော်လောက်တာလေးလေးလုပ်ဖို့လိုအပ်တယ်ပေါ့နော်။ဟုတ်ရှိဒီအမြဲတမ်းအာရုံစူးစိုက်မှုတစ်ချိန်လုံးလုပ်ရမယ်ဆိုရင်အရင်ပင်ပန်းတယ်။အာရုံစူးစိုက်မှုပေးတယ်ဆိုအရင် energy ကုန်တယ်ပေါ့နော်။ဆိုတော့အဲ့ဒါဆိုလို့ရှင်အရင်ပင်ပန်းနိုင်တယ်။ဆိုလို့ရှင်ခုနပြောတဲ့burnout back ကိုရေရှည်ဖြစ်လို့ရှိရင် burnout back ကိုရအောင်ရောက်သွားနိုင်တယ်ပေါ့နော်အားမရှိတော့ဘူးဖြစ်နိုင်တယ်ဆိုတော့လေစိတ်မရှိတာအားမရှိတာဖြစ်သွားနိုင်တယ်အဲဒါကြောင့်ကိုစိတ်ဝင်စားဆိုတာဖြစ်အောင်တူဆန်းလေးတွေလိုပုံစံနဲ့ကိုခါခါပြန်မြင်အောင်ပေါ့နော်အဲ break time လေးတွေများများယူကြားကြီးယူစရာမလိုပါဘူး5မိနစ်10မိနစ်ဆိုလို့မရောက်တယ်ပေါ့နော်ပြီးတော့ lunch time မှာတော့တနင်္ဂနွေလောက်ယူလိုက်ပေါ့လေဒါဆိုရင်အချိန်ရရပဲသမင်းဆိုအချိန်ပေးထားတာဆိုတော့တနင်္ဂနွေလောက်ယူပြီးအဲ့အချိန်မှာကိုစာအုပ်ဖတ်တာကိုကြည့်စိုက်တာမလို့ရှိရင်လည်းနည်းနည်းနားပေါ့နော်တွားနိုင်ခက်မြန်မြန်နဲ့တွားနိုင်နေဆိုရင်လည်းရှောက်ကြည့်တာ lunch လျှောက်တာလည်းကျန်းမာရေးအတွက်ကောင်းတယ်ဆိုတော့အဲ့လိုလည်းလုပ်လို့ရတယ်ပေါ့နော်ဆိုအဓိကကတော့ break time နဲ့ယူဖို့ပေါ့နော်အလုပ်ကိုစတိုက်ကြီးပဲ၈နိုင်9နိုင်10နောက်စတိုက်ကြီးပဲလုတ်တာထဲအဲ့ကြားထဲမှာအနားလေးတွေယူပြီးကိုယ့်အတွက်အပန်းဖြေဖြစ်တဲ့ဟာကိုခုဝင်လုတ်တာပေါ့နော်ဟိုဆော့ရာပေါ့နော် game ဆော့ရာနားပြည်နေဆိုလို့ရှိရင်ကနားယူတဲ့အချိန်မှာလုတ်သွားလို့ရတယ်မဟုတ်လို့ရှိရင်စာအုပ်ဖတ်တဲ့ဆိုရင်ဒါကြောက်ခလိကောက်ဖတ်တာပေါ့နော်5မိနစ်လောက်ကောက်ဖတ်လိုက်တာပေါ့လေအဲ့လိုလည်းလုတ်သွားလို့ရတယ်ပေါ့နော်အဓိကကခဏ short breaks လေးတွေပေါ့နော်လုတ်ဖို့လိုအပ်တယ်လို့ပြီးတော့တချို့ဟာတွေကလုတ်စရာတွေအရင်များတယ်ပေါ့နော်ချိုးချက်ခက်တာပဲဘာပဲပြီးဘာလာပြီးဘယ်လိုလုပ်ရမလဲဆိုတာအဲ့ဒါတွေကမတည်ကြတာလည်းရှိထိုင်နေပေါ့နော်ဆိုတော့အဲ့လားဆိုလို့ရှင်ကိုဒီချိုးချက်ထွက်ပြီးလုတ်စရာတွေအရင်များတဲ့ဟာထဲမှာဘာကနေစလုပ်ရမလဲဆိုလို့ဟာကိုကရှာဖွေရမယ်ပြီးတော့ဟိုဖြည်းဖြည်းချင်းပေါ့နော်ကိုဒီဘယ်ဟာလုပ်လို့ရှင်ကိုမိဘကပုံပြီးအဆင်ပြေနိုင်လဲဆိုတာခုနကပြောတဲ့ prioritize ပေါ့နော်ပုံပြီးအာအယုံစိုက်မှုပေးတာပေါ့နော်
ကျဉ်းဉဏ်ထွက်အောင်စဉ်းစားပြတာပေါ့ဗျ။ဆိုတော့အဲ့လားလေးဒီကိုလည်းလုပ်သွားလို့ရတယ်ပေါ့နော်။အဲဆိုတော့ဟိုအဓိကကလုက္ကရအရန်ကြီးမားနေတဲ့အချိန်မှာအထူးသဖြင့်အဲဒီ personal ကိစ္စဒီကအဲ့လောက်ထိတဲ့ဖြစ်ချင်မှဖြစ်နေမှာလုပ်ကောနော်။လုက္ကတော့အဲ့လိုကြီးမားများတာဝန်ရှိနေလို့ရှိရင်ဟာတပြိုင်တည်းဓာကြီးကိုလုပ်ဖို့ကအဆင်မပြေဘူးဆိုလို့ရှိရင်ကဲအပိုင်းစားလေးတွေကိုဂီမန့်ချက်လေးထည့်တာပေါ့။ဒီအပိုင်းစားကဘာဖြစ်လို့ရှိရင်ဒီ stage ကပြီးသွားပြီ။ now stage ကိုဝင်မယ်။အဲ့ stage ပထမဆုံး stage တွေကိုကွာဆုံးတက်တဲ့အနေနဲ့လည်းလိုရမှာပေါ့လေ။ဒါပေမဲ့ဒီအလုပ်တစ်ခုကပေါ့နော်ဟိုဒီလုပ်ပြီးသွားရင်ကိုကအတိအမှတ်ပြုရမှာပေါ့လေ။ဆိုတက်တဲ့အနေနဲ့ပေါ့လေ။ဒါမှကိုလည်းကျဉ်းနှံမှုရတာပေါ့နော်။မဟုတ်လို့ရှိရင်အလုပ်အများကြီးတိတ်တိတ်စီအလုပ်အများကြီးလုပ်မရတဲ့ကိုခံစားနေရမှာဆိုလို့။ဒီအလုပ်အကြီးကိုအလုပ်တိတ်တိတ်လေးတွေအများကြီးပေါ့အဲ့လိုမျိုးခွဲခြားလေးလုပ်ရှင်နေကိုနိုင်တဲ့လောက်ကိုလုပ်သွားနိုင်တယ်ပေါ့လေ။အဲ့ပေါ်လို့ရှိရင်ဒီအကြီးကြီးကျယ်ကျယ်ဒီအလုပ်ကိစ္စရီမန်းချက်ကိုကိုပဲဖန်တီးပြီးရေးချပြီးကိုအသေးစိတ်ပေါ့နော်ဘာတွေဘာတွေလုပ်ဖို့လိုအပ်တယ်ဆိုတဲ့ဟာလေးတွေကိုမရေးမိလို့ရှိရင်လုပ်ရတာလည်းအဆင်မပြေနိုင်ဘူးပေါ့ဆိုတော့လိုအပ်တဲ့ဟာတွေကလွတ်လွတ်လပ်လာဖြစ်နိုင်တယ်ပေါ့နော်ဆိုတော့ကိုအနေနဲ့အလုပ်လုပ်မယ်ဆိုလို့ရှိရင်အရန်များတဲ့အလုပ်တစ်ခုဆိုရင်သူဘိုင်းဆာအနေနဲ့ကိုခွဲခြားလေးပေါ့နော်ခွဲခြားပြီးတော့ဘယ်ဟာကိုအရင်လုပ်မလဲဆိုတော့ပို့ပြီးဆုံးဖြတ်ချက်ချလို့ရတာပေါ့လေဆိုအဲ့လိုမျိုး break down task ပေါ့နော်လုပ်သွားလေးပေါ့နော်ဒါဆိုဒါတွေကအကုန်ပြောရမယ်ဆိုရင် time management နဲ့ဆိုင်အချိန်ကိုကတ်တာပေါ့နော်ဘယ်အချိန်မှာဘာလုပ်မလဲဆိုတာလေးတွေပေါ့လေဘယ်လောက်ထိလုပ်မလဲဘယ်သူတွေပါဝင်ပြီးလုပ်မလဲနော်ဒါတွေပေါ့နောက်တစ်ခုကတော့ဒါအဓိက work from home နဲ့ပတ်သက်တာပေါ့နော်ဒါပေမဲ့ကိုရုံးခန်းထဲမှာလည်းကိုလုပ်လို့ရပါတယ်ကို work station ဆိုတော့ဒီအလုပ်လုပ်တဲ့စပွဲပေါ့နော်ကိုပြန်ပြီးပြင်တာပေါ့နော်မဟုတ်ပြင်ဆင်တာပေါ့လေဆိုတော့ the work from home နဲ့ပို့ပြီးအဓိကလုပ်ရတာပေါ့နော်ဒီစပွဲလေးပဲကိုအေးစစ်စစ်အလုပ်လုပ်လို့ရတယ်ဆိုတော့အဲ့စပွဲကိုကိုလည်းကောင်းကောင်းမွန်မွန်အဆင်ပြေအောင်လုပ်ဖို့လိုအပ်တယ်ပေါ့နော်မဟုတ်လို့ရှိရင်အဲ့လိုမျိုးwork from home ဟုတ်တဲ့လူတွေဖြစ်ဖြစ်မဟုတ်လို့ရှိရင်လည်းပေါ့နော်ကိုဒီ work station လေးတွေအလုပ်မှာလုပ်တာပြီးပြီ work station လေးတွေကိုကောင်းကောင်းမွန်မွန်မပြုတ်ပြင်တဲ့အကျင့်မရှိဘူးပေါ့နော်ဆိုလို့ရှိရင်အခုလည်းဘယ်လိုလုပ်ရမလဲပေါ့နော်အဆင်ပြေအောင်ကိုဘယ်လိုမျိုး set up လုပ်ရမလဲဘယ်လိုတည်ထွင်ရမလဲပေါ့နော်ဆိုတော့ပြောလို့ရှိရင်ဒီစပွဲကိုစပွဲဆိုတာလေတိတက်ပေါ့နော်ကိုဒီအလုပ်ကိုအလုပ်ကိုဒီတိတက်ဖြစ်တဲ့စပွဲတနည်းအားထိုင်ကိုမကိုကလုပ်နေဆိုတဲ့ဟာကိုပေါ့နော်ကိုကတက်မှတ်ထားမှာပေါ့လေနော်တက်ဖက်ပါမယ်အဲအလုပ်လုပ်မယ်ဆိုရင်အဲ့ညာကိုပဲလုပ်မယ်တခြားနေရာတွေမလုပ်ဘူးပေါ့နော်အဲ့ဒါဆိုရင်လည်း work life balance ရှိနိုင်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့အလုပ်ချိန်မှာအလုပ်ကိစ္စကိုဒီအလုပ်စပွဲမှာပဲကိုလုပ်တယ်အလုပ်စပွဲအချိန်ပြီးသွားပြီဆိုရင်အလုပ်ဆိုဝဲဘာနဲ့ထိုင်ကြအောင်လို့ဆိုရင်တခြားလူတွေကိုအချိန်ပို့ပေးနိုင်တယ်ဖြစ်သွားတာပေါ့လေနော်ဆိုတကူကတော့ကန့်တတ်ကြထားရပေါ့နော်ပြီးတော့ကိုထိုင်လုပ်တဲ့နေရာမှာလည်းပေါ့နော်ကို့အတွက် healthy ဖြစ်ရတာပေါ့နော်ဟိုကုန်းကြီးဖြစ်ရတဲ့အကျိုးတွေနားတယ်ပေါ့နော်လို့လို့ရှင် emotion keyboard ကကွန်ပျူတာနဲ့လုပ်မယ်ဆိုကီးဘုတ်ကအမြင့်မှရှိနေတယ်ဆိုရင်ကိုလက်ညောင်းနေပေါ့နော်လက်ကြီးရောမြင်တယ်ပေါ့ပေါ့ပေါ်ထောင်နေရတော့ပုံစံဖြင်းဖြင်းနိုင်တယ်ပေါ့နော်။ပုရှင်တိတ်ဆိတ်ရလား။ကျမဆိုရင်တိတ်ဆိတ်တဲ့နေရာမှာပဲကျမအလုပ်လုပ်အဆင်ပြေတယ်ပေါ့နော်။အဲဒါမှမဟုတ်တိတ်ဆိတ်ပေမဲ့လည်းကိုတချင်းသားထောင်ရောမြန်မာတချင်းနဲ့ YouTube မှာတချင်းသားထောင်ပြီးကိုကအလုပ်လုပ်တတ်တယ်ပေါ့နော်။ဟိုဒါမှမဟုတ်တခြားလူတွေရောပတ်ဝန်းကျင်မှာရှိလို့ရှင်ကိုကအာယုံကသူတို့စီပဲရောက်သွားတယ်ဆိုလို့ရှင်လူတွေနဲ့လည်းဝေးတဲ့နေရာကိုရုံးခန့်အနေနဲ့ကိုထားပြီးလုပ်တယ်ပေါ့နော်အလုပ်လုပ်တယ်ပေါ့လေဆိုပြီးတော့တိုက်ပင်ကတော့ကျမအရင်ကတော့လုပ်တာမဟုတ်ဘူးဆိုတော့မလိုအပ်ဘူးဒါပေမဲ့တကယ်တိုက်ပင်လုပ်တဲ့လူဆိုရင်လက်ကထားလာတဲ့ပုံစံကအရင်မြင်တာနေနေတာဆိုအဲ့ဒါလေးတွေပေါ့နော်ကိုယူဆိုင်ပြီးပြုပြင်ဖို့လိုရင်းနဲ့လိုအပ်တယ်လိုနဲ့လုပ်သွားမှာပေါ့နော်ပြီးတော့ကိုယ့်အတွက် convenient နဲ့ဖြစ်ရမယ်ပေါ့နော်အလုပ်ကင်ကကဲကျမစပွဲဆိုရှင်ကိုလိုအပ်တဲ့ဒီ file တွေတွေပေါ့နော်ကိုကဒီနားမှာပက်ပက်မှာချထားတယ်ဟိုကိုကတော့ညာဘက်လက်တန်းနဲ့ဆိုတော့စာရေးဖို့ပေါ့နော်ညာဘက်ထဲမှာ writing pad လေးပေါ့နော်စာလေးတွေရေးဖို့ဒီ ball pen နဲ့စာရွက်နဲ့ကျမထထားတယ်ပေါ့နော်ကိုက idea ရှိလို့ရှင်ချရေးယူမယ်ပေါ့နော်ဟိုပြောင်းဒီပြောင်းဟိုရွှေ့ဒီရွှေ့ပြီးစီးသွားယူဖို့မလိုတော့ဘူးလို့လည်းကိုလုပ်သွားလို့ရတယ်ဆိုကိုရဲ့စပွဲအလုပ်စပွဲပေါ့နော်အလိုလိုရမယ့်နေရာကိုကကြည့်လိုက်ပေါ့နော်ကိုအစဉ်ပြေပြေနဲ့
ဒီနေ့ topic ကဝေါ့ခ်လိုက်ဖ်ဘာလန်စ်ဆိုတာအဲ့ဒါကိုပါဆိုလို့လာတယ်လိုအပ်တဲ့ဟာကိုယူပါလို့ရလားပေါ့သုံးဆောင်လို့ရလားပေါ့เนาะဆိုတဲ့ဟာလေးတွေလည်းကိုယ်ပြန်ကြည့်ရမှာပေါ့လေဒါမှအလုပ်လုပ်ရတာအဆင်ပြေတယ်ပေါ့เนาะ နောက်တစ်ခုကတော့clock in clock out ပေါ့เนาะဆိုတာကိုပြောတာဆိုတော့ဟိုနိုင်ပိုင်းလောက်တဲ့လူတွေနေ့ပေါ့เนาะနေ့ဒီလောက်တဲ့လူတွေဒီနေ့တနေ့မှာပေါ့လေဒီနေ့ဇာလောက်တဲ့လူတွေဆိုလို့ရှိရင်သူကတော့clock in clock out ရဲ့အချိန်မှရှိတယ်ပေါ့เนาะအကုန်ရှိတဲ့အချိန်ကိုအကုန်ဖြုံးလာတဲ့ဖြစ်မှာပေါ့လေအဲဒါပေမဲ့ဟိုလုတ်လုတ်တဲ့ဆိုရင်ကိုးနာရနေငါးနာရှင်းနာရချောင်းနာသူခုခုကတက်မှတ်ချက်တော့ရှိတယ်ပ
ရမယ်ဆိုကျွန်မမှာကလေးတွေရှိတယ်နှစ်ယောက်ပေါ့နော်ကြောင်တက်တဲ့အိမ်ပဲသူတို့အနေနဲ့ကကျောင်းအပြန်လာလို့ရှိရင်အာသူတို့မိသားစုနဲ့အာပေါ့နော်မင်းတို့ထွေးနေရှင်နဲ့ဆိုရင်ကိုကအဲ့ဒါလေးအဲ့အချိန်လေးကိုအာခဏပေါ့နော်လုံးမလုံးပဲလွတ်ထားရတာပေါ့နော်လွတ်ထားရတယ်အဲ့ဆိုရင်သူတို့လိုအပ်တဲ့ချိန်မှာကိုကရှိရဲဆိုတော့ကို personal ကိစ္စတော့ကိုကိုင်တယ်လေအလုပ်ကိစ္စကိုလည်းကိုကနောက်ချက်မဖြစ်ဘူးဆိုလို့ရှိရင်အင်ပြေတယ်ပေါ့နော်အဲတချို့လူတွေကအဲ့ဒါလုပ်ကိုကနည်းနည်းခက်ခဲတာရှိတိုင်းတယ်ပေါ့လေဟိုဒီအချိန်ကိုတတ်မှတ်တာပေါ့နော်လုပ်ကဒီအချိန်ပဲလုပ်မယ်ပေါ့နော်ဆိုအဲ့အချိန်နောက်ပြီးလို့ရှိရင်အလုပ်ကိစ္စတွေကိုလက်မကြည့်တော့ email တွေမကန်ဘူး message တွေမဖတ်ဘူးအဲ့လိုမျိုးဒီပိုင်းလုပ်လို့ရှိရင်လည်းကိုကဟိုအလုပ်ကတနေ့လုံးစာလုပ် 24 hour ကြီးလုပ်နေတာမဟုတ်တော့ဘူးလေတကယ်အနားယူတဲ့အချိန်ရသွားတယ်ဆိုတော့ခန်းစားချက်ကရှိတယ်ပေါ့နော်တွေ့ကြုံနဲ့ရနိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကိုကုတ်ကိုစိတ်ထဲမှာခွဲခြားဖို့ပေါ့နော်ဒီအချိန်ကအလုပ်ချင်းဒီအချိန်က personal life အချိန်ဆိုပြီးအဲတက်မှတ်ဖို့ကအဆင်မပြေဘူးဆိုရင် calendar ထဲမှာကိုကချရရင်ရတယ်နော်ကျွန်မ calendar ဆိုရောင်းစုံနေတာပဲမိသားစုကိစ္စလည်းရှိတယ်အလုပ်ကိစ္စလည်းရှိတယ်အဲကို personal ကိစ္စတွေလည်းရှိရောနော်ဆိုတော့သုံးခုဒရုံရှိတယ်အဲ့ဟာရောအယောင်လေးပေါ့နော်ကျမတော့အာဒီအာကလန်ဒါကတော့ online တုန်းနဲ့ဆိုတော့အယောင်လေးတွေနဲ့ထည့်ပြီးပေါ့နော်ဒီရောင်ကအလုပ်အတွက်ဒီရောင်ကမိသားစုအတွက်ဒီရောင်ကကိုကိုတိုင်ကိစ္စတွေဆိုတော့အဲ့လိုမျိုးလေးတွေလုပ်ပြလို့ရှိရင်ကိုဖတ်လို့လည်းလွယ်တယ်ပြီးတော့မှတ်ထားလို့လည်းဖြစ်သွားတယ်ကွန်ပျူတာအထူးသဖြင့်ဖုန်းပေါ်ကကွန်ပျူတာဟိုကလန်ဒါဆိုလို့ရှိရင်ကိုအကြောင်းကြားတယ်လုပ်တီးတွေတက်တယ်လေဒီချိန်ဘာလုပ်ဖို့လိုအပ်နေပြီလဲဆိုလို့ရှိရင်ကိုတတိပေးတာလည်းဖြစ်နိုင်တယ်အာဒါလည်းဟိုအလုပ်တစ်ခုတည်းမဟုတ်ပါဘူးခုအနားယူတာပေါ့နော် rest and relax အတွက်တည်းကိုကအာတတ်မှတ်ထားလို့ရဒီ chain ဆိုဒီ chain အာကိုအနားယူမယ်ပေါ့နော်ဆိုတော့ဒီအဲ့ဒါကိုလည်း calendar ထဲမှာထည့်ရင်ကိုတတိပေးတယ်လို့ဖြစ်သွားတယ်ပေါ့နော်အာအနားယူဖို့လည်းကိုက schedule ဆွဲရတယ်ပေါ့နော်အာပျော်ရှင်မှုပေါ့နော်မိသားစုအာမို့လို့ရှင်ကိုရဲ့ personal life တငယ်ချင်းမိတ်ဆွေတွေနဲ့ပေါ်အပြောပါပေါ့နော်ကိုထွက်ဖို့အဲရှိရဲဆိုရင်လည်းအလား schedule လေးကလည်းနေမှာထည့်လေးဆိုလို့ရှိရင်ကိုတတိပေးသူဖြစ်သွားတယ်ပေါ့နော် now ဒါကအထူးသဖြင့် work from home ကျလို့ရှိရင်လည်းအာဒီ computer တွေဖုန်းတွေကိုပေါ့နော်အလုတ်ချိန်ပြီးနောက်ရှင်ပိတ်လေးပေါ့နော်ဖုန်းကတော့မရမရပေါ့နော် social media page တွေအရတခြားလူတွေ communicate လုပ်ဖို့ is လိုအပ်နေတယ်ဆိုရင်ဖုန်းမပိတ်နိုင်ရင်တော့ကိုယ့်ရဲ့ computer laptop ကိုအဲပိတ်လိုက်တာပေါ့နော်လုံးဝမဖွင့်ဘူးရုံးချိန်ပြီးလို့ရှင်မဖွင့်တော့အမှုရှိ email တွေကြည့်တာလို့ဘာလို့ကြည့်တယ်နည်းနည်းပပတူအဲဒီမှာရှောက်ကလိနေတဲ့အချိန်မှာလောက်ကစပြန်လုံးပြီးသွားတာဖြင်းဖြင်းနိုင်နေဆိုလို့ရှင်ဒီအလုပ်အဖက်ပဲစဉ်းရင်းဆွန်းရောက်နေတာပေါ့နော်ကို relax လို့ကိုမိသားစုကို personal life ကိုအချိန်မပေးသလိုဖြစ်တော့အဲ့မှာအာရောပြန်ပြီးဆိုရင်ခုနပြောတဲ့ခဏကြာလာလို့ရှင် burnout back ကိုလည်းဖြင်းဖြင်းလာနိုင်တယ်ပေါ့နော်ကိုအာပြန်မဖြစ်တော့လေပြီးတော့စိတ်အိတ်တာစားတာကိုလည်းမှန်ဖို့လုပ်တယ်ဆိုတော့ကိုကဤစိတ်နဲ့အလုပ်လုပ်တာဖြစ်ဖြစ်ပဲမှန်တယ်ကိုရုပ်ပိုင်းဆိုင်ရာလည်းပါဝင်တာပဲလေလှုပ်ရှားမှုပြီးနေရတာပဲလေဆိုတော့အဲ့ခဏကိုကပေါ့နော်မကျမ်းမလို့ရှိရင်လည်းအာကိုစိတ်မပြေဘူးပေါ့နော်အလုပ်လုပ်ရတာဒါကြောင့်အစားမြင်မြန်စားအေးကောင်းကောင်းမလို့ရှိအောင်အေးမြန်မြန်အိတ်ချိန်မှန်မှန်8ဆိုတဲ့ပုံစံနဲ့ကိုဆက်လုပ်သွားမှာပေါ့နော်နားနေเนาะကျွန်မ message ကြည့်နေအောင်မယ်အာမိကွေးတွေရှိနိုင်လားဆိုတာအ
Yara make a machine so in set on it, no? Okay. So the time management or time management or the workstation looked at clocking clock out looked at pure messing go a chain or what season a kind way diner could be never not what high or not a diner is switch up over the pair chain up. Balupo change rabo, sita pitrabo, no? Be a good workstation, go there, go yet lower mania, guleco, sita pitrabo, diniama, go a little mahoniama, lom loku, so the bones and bono, look balushin, dale, go a look, guys, simpia bono. I'm a boundary child in the fire bono. You know, clocking clock out so a chain or go a boundary load data bono. T chains or in go a go a load, but T chains or in personal life at 12 or so a little bit, no? A boundary or knee nine up only. So, be all the a load chain be while you so long, a load case I'm a load who's in a computer pay region, don't go me out also go a computer pay it out, but sit out to pit up, go go the match at pit it up, no? So, I'll be a pinch in nine. But diga garo, I boundaries loop who are ye g that one professional net a personal boundary they loop who are ye g that body dama low chain ma a party down when she did body low chain low tight high she did but no or see me see can she did but no motion for gym whip but no good g lab or not look kind of but that be the good the bar down when they she did but no อะไรเอากว่าที่อ่ะมาบ่นี่ personal case are you go a low tail but we are what not go let go boundary to cool but not can touch it to cool in a tie and half will do enter but not uber my a low chain map go be down there from the car that's when you go a local bit I'm side up or not do that pimpin I net molo she the go yeah but not say ပေါ့เนาะခန်းစားချက်တွေပေါ့เนาะအလုပ်နဲ့မဆိုင်တဲ့ပေါ့လေအမိသားစုပြဿနာကြောင့်ဖြစ်ဖြစ်ကိုယ်ကိုယ်ရာမကျေမနဲ့တာတွေပေါ့เนาะအခုတို့ပြီးအခုတလောပေါ့เนาะဟိုခန်းစားရတွေတွေ့ကြုံရများရှင်းဆိုတော့အဲ့ဒါတွေကိုကိုဘယ်လိုကင်ွယ်မလဲပေါ့เนาะကိုအလုပ်ကမှာ negative material အောင်ပေါ့လေဒီလိုရ negative ဖြစ်နေမယ်ဒါပေမဲ့ကိုပို့ပြီးမဖြစ်လာနိုင်အောင်ကိုအနေနဲ့ဘယ်လိုပြန်ထိမလဲပေါ့เนาะဘာဖြစ်သူများတွေစဉ်းရဲရှင်ကိုယ်လည်းပြန်စဉ်းကြီးရမှာပဲပေါ့လေဆိုတော့ personal life down when a local professional life down when ตากกูคว่ชะနိုင်อ่ะเนี่ยပြီးတော့ဘာလို့အပ်တယ်ကိုကိုယ်တိုင်ကဘာလို့အပ်တယ်အလုတ်ကရောပေါ့เนาะဘာလို့အပ်နေတယ်ကိုစီရတယ်ဆိုတော့ဒါတွေကိုတီးလို့ရှိရင်ကဘယ်ဟာကိုလုတ်ထိန်လုတ်ထိုက်တဲ့ဟာဖြစ်နေတယ်အဲ့ဒါမလုတ်နိုင်ပေါ့เนาะဘယ်ဟာတွေကတော့အပူပဲပြောမှာပေါ့เนาะအပူဖြစ်နေပေါ့ဟိုဒီတိတ်အရေးမကြီးဘူးပေါ့နိအရေးမကြီးတဲ့ဟာကိုကနည်းနည်း short နေ short နိုင်တယ်ဆိုတော့ဟိုဒီအဝိုင်းတစ်ခုပေါ့เนาะထဲမှာပြင်ဖြစ်နိုင်တယ်ပြပေဟာတွေကတော့တိတ်စိတ်အောင်နေတဲ့နေရာပဲဘာမှလုပ်စရာမလိုဘူးဆိုတော့အချင်းနေပေါ့เนาะဆိုတော့ကိုတက်မှတ်ထားတာလည်းပြင်ဖြစ်နိုင်တယ်အဲ့ဒါကိုလည်းကိုလေးစားဖို့ပေါ့နိလိုအပ်တယ်ပေါ့เนาะဆိုတော့အဲ့ boundary လေးတွေထားပေါ့เนาะကိုဒီဘယ်တာဝန်တွေကဖြစ်နေတယ်ပေါ့เนาะရှိနေတယ်ပေါ့ရှိနိုင်တယ်ပေါ့နိနောက်တ
တို့နိုင်စွမ်းအားရှိတယ်ဆိုတာလေဒါကိုကိုကိုပြန်မေးကြည့်ရမှာပေါ့နော်အကူညီရှင်စိတ်ရှိနေတဲ့ကိုသားတွေကိုစိတ်ဝင်စားပေမဲ့လည်းကိုရဲ့လုံနိုင်နေစွမ်းအားတိတ်မရှိသေးဘူးဆိုရင်လည်းကိုပြင်ပန်းယုံမဲ့ရှိမယ်ပေါ့နော်သူများအတွက်လည်းထောက်ကူမရှိနိုင်ဘူးကိုကိုတိုင်းအတွက်လည်းလောက်ရတာအဆင်ပြေတာလည်းဖြစ်ဖြစ်နိုင်တယ်အဲ့ဒါဆိုလို့ရှိရင်တော့အကူညီတောင်းရတယ်တောင်းရမှာပေါ့နော် professional အနေနဲ့ပေါ့လေဘဒူတွေဖြစ်နိုင်လဲဆိုဒီစိတ်ပိုင်းဆိုင်ရာဆိုရှင်ရင်တော့ဒီဆရာဝန်တွေစိတ်ပိုင်းဆိုင်ရာဆွေးနွေးဆရာဝန်တွေလည်းပြင်ဖြစ်နိုင်တယ်ပေါ့နော်အဲမို့လို့ရှင်လည်းဒီကိုအကူအညီပေးနိုင်တာဒီကဘဒူတွေရှိနိုင်တယ်ပေါ့နော်ကိုတကယ်လို့မလုပ်နိုင်ဘူးဆိုလို့ရှင်ပေါ့လေဆိုတော့ကိုအရင်စိတ်ဖိစီးမှုရှိနေတယ်ဆိုလို့ရှင်ကောင်ဆယ်လာတွေကိုလည်းတွေ့ဖို့လိုအပ်နေလို့အပ်နိုင်တယ်ပေါ့နော်အဲမို့လို့ရှင်ရင်လည်းဟိုတင်ဖို့တင်ယူဖို့လိုအပ်တယ်ဆိုလို့ရှိရင်ဆရာဆရာမတွေကိုလည်းဟိုအကူအညီတောင်းရတာအဖြစ်ဖြစ်နိုင်တယ်ပေါ့လေနော်ဆိုတော့အဓိကကတော့ကို့မှာဘာဘယ်အတိုင်းသာအထိကိုလုပ်နိုင်အားရှိတယ်ဆိုတာကိုတည်ဖို့လိုတယ်တကယ်လို့မရှိဘူးဆိုရင်လည်းအဲ့မှာရက်တန့်စရာလည်းမလိုပါဘူးပေါ့နော်အကူအညီတောင်းလို့ရှိရင်လည်းကိုလိုအပ်တဲ့ဟာပြည့်စုံပါလို့ရှိရင်ဆက်ရလို့တွားလို့ရတာလည်းရှိနိုင်တယ်ပေါ့နော်ဒါပေမဲ့အဓိကကတော့ကိုဘယ်အချိန်တွေရောက်နေတယ်ဘယ်ဟာတွေကိုလုပ်နိုင်တယ်ဘယ်ဟာတွေမလုပ်နိုင်ဘူးတိဖို့တော့လိုအပ်တယ်ပေါ့နော်နောက်ဆုံးတစ်ခုကတော့ကိုကျမ်းမာအောင်ပျော်ရွှင်အောင်လုပ်ဖို့ကအဓိကပါပဲပေါ့နော်အလုပ်တစ်ခုကကိုအရင်စိတ်ဆင်းရဲတယ်ကိုရဲ့စိတ်ထိခိုက်မှုကိုစိတ်ထိခိုက်မှုဖြစ်အောင်လုပ်ခိုင်းနေတယ်ဆိုလို့ရှိရင်ဒါပြန်စဉ်းစားရမယ်ဒီboundary ထားရတဲ့ time ပေါ့ထားလို့လည်းရမှာပေါ့နော်အဲ့ဒါဒီဟာတော့ငါမလုပ်နိုင်ဘူးလုပ်လို့ရှိနေတာဂျင်းနပ်ဘူးပေါ့နော်အစင်မပြေနိုင်ဘူးဆိုလို့ရှိရင်ဘာလို့ထားလို့ရှိရင်အဲသူများတွေကတော့သူ့ဟာနဲ့သူလုံးလုံးမဲ့ကိုနဲ့မပတ်သက်လို့ရှိရင်မဆိုင်ဟိုအနောက်ရှက်မရှိတော့ဘူးမပတ်သက်တော့ဘူးအနောက်ရှက်မပေးဘူးပေါ့မထိခိုက်နိုင်လို့ရှိရင်တော့ဆက်လုပ်သွားရတယ်ပေါ့နော်ကိုကတော့မပါဝင်နဲ့ပေါ့လေဆိုတော့ဟိုအဲ့လိုမျိုးကိုကတော့ဖြစ်နိုင်တယ်ပေါ့နော်အဓိကကတော့ကိုအနေနဲ့ကိုစိတ်ကျမ်းမာလူကျမ်းမာပေါ့နော်ပျော်ရွှင်မှုရအောင်လုပ်ရမယ်ဆိုတော့လေဒီလုပ်တဲ့ဟာတွေရပေါ့နော်ဟိုကျမ်းမာလားချမ်းသာလားဆိုတာစဉ်းစားကြည့်ပေါ့လေနော်ဆိုဒါတွေကတော့ professional နဲ့ personal boundaries ပတ်သက်တယ်ပေါ့နော်တာဝန်ကြီးနေတာဘယ်အတိုင်းသာထိကိုကလှုပ်ဆောင်သွားနိုင်တယ်ကိုတိုင်းပေါ့နော်စွမ်းအားဘယ်လောက်ရှိတယ်ပြီးတော့လုပ်နေတဲ့ဟာတွေကကိုပျော်ရွှင်မှုပေးနေတာစိတ်ချမ်းအောင်လုပ်နေရဆိုတော့အဲမေးခွန်းသုံးခုကိုပေါ့တိတိကျကျမေးလို့ရှိရင် boundary လုပ်ဖို့လိုအပ်နေလားဆိုတော့ကိုကသိနေတာပေါ့နော်လိုအပ်တယ်ဆိုလို့ရှိရင်ကိုလုပ်လာမှာပေါ့လေဟုတ်လားဒီကိုရထင်ရထိုက်တဲ့ဟာကိုကတောင်းဆိုတာဖြစ်လာနိုင်အောင်ကိုလုပ်သွားတာပေါ့နော်ဥဆောင်သွားတာဖြစ်ပေါ့နော်လုပ်ရမှာပေါ့လေဆိုတော့ဒါတွေအခက်ခဲတွေပေါ့နော်ခုနပြောတဲ့ဒီboundary ကိစ္စတွေပါ ਈ ပေါ့เนาะအခက်ခဲတွေစိတ်ဖိစီးမှုတွေပေါ့เนาะရှိနေလို့ရှိရင်ကိုင်တွဲစရာတွေလည်းအများကြီးရှိတယ်ကိုလည်းနီးနန်းနေနေတယ်ပေါ့เนาะ time management နီးနန်းနေပေါ့เนาะကိုလုပ်နေတာဖြစ်နိုင်တဲ့အချင်းယူတတ်မှတ်ချက်တွေထားတယ်support လူတွေလည်းစကားပြောတယ်ပေါ့เนาะရင်ဖွင့်ကြတယ်ပေါ့လေအဲ့လိုမျိုးလည်းဖြစ်နိုင်တယ်ပေါ့เนาะဆိုတော့စိတ်ပြေလက်ပြောက်လည်းဖြစ်နိုင်တယ်မဟုတ်လို့ရှိရင်ပူပြီး stress say pc မူပြည်နဲ့ဖြစ်လာနိုင်ပေါ့နော်ကိုတငယ်ချင်းမိတ်ဆွေပေါ်နဲ့မူတည်တဲ့ကိုဘာတွေလုပ်နေပေါ့ပါနဲ့မူတည်တဲ့ပေါ့တကယ်အနာယူနေရတာပေါ့နော်ကိုလုပ်နေတဲ့အချိန်မှာဆိုတော့တတိထားဖို့ကကိုကပြောမယ်ဆိုရင်ရေအိုးရှိတယ်ဆိုလို့ရှိရင်ပေါ့ရေပေါ့နော်ရေခက်ဖို့တိမ်ဖို့ကသုံးစရာလေးတွေရှိတယ်ပေါ့နော်ခွက်ဖြစ်မယ်အိုးဖြစ်မယ်ဇလုံးဖြစ်မယ်ဟိုမိဖို့ပေါ်ကပေါ့နော်ဟင်းချက်ဖို့ဟာလည်းဖြစ်နိုင်တယ်ပေါ့နော်အိုးတွေပါခွက်တွေပါပေါ့လေဖြစ်နိုင်တယ်ပေါ့လေဒီအိုးပေါ့နော်ကအရန်ပြည့်ရှံနေတဲ့အချိန်မှာရှံထွက်လာတာပေါ့လေဖြစ်နိုင်တယ်ပြည့်ရှံမလုပ်နိုင်ဆိုကိုအလုတ်ကင်နေပေါ့နော်ကိုတာဝန်နေပေါ့လေကအရန်များလို့ရှင်ရှံထွက်လာတယ်ပေါ့နော်စိတ်ရောလုတ်ကင်နေရောပေါ့နော်ရှံထွက်လာတဲ့အချိန်မှာဒါကလည်းကိုအတိမတ်ပြုတ်ရမှာပေါ့နော်ဟုတ်တယ်ကအရန်ပင်ပန်းနေတယ်လုတ်ဆရာရန်များတယ်မနိုင်နိုင်ဖြစ်နေပြီဒါကြောင့်ရှံထွက်တယ်ဆိုတော့ကိုတတိပေးတာအကြောင်းကြားတာပါလေကိုခန္ဓာကိုကိုစိတ်ကလေဆိုတော့ကိုနောက်ထာတက်ဖို့ဒူးရဲပေါ့နော်ဆိုတော့နောက်ထောင်ကြည့်လိုက်ငါရဲ့အိုးကြီးရဟို
အရန်ပူပြီးပေါ့နော်ဒီပေါ့ပြေရှင်နေလားပေါ့နော်ပြေရှင်နေပြီးကိုမနိုင်မနေဖြစ်နေတာပေါ့လေမနိုင်မနေဖြစ်လို့ရှိရင်တခြားအိုးတောင်းဆိုလို့လည်းရတယ်ပေါ့နော်ငါဒါလေးတွေအကူညီပေးပါဒါလေးတွေကိုခဏအချိန်ပေးပြီးပါပေါ့နော်ဆော့ရှော့ပေးပါမှုရှင်နဲ့အကြံဉာဏ်တွေတောင်းတာပေါ့နော်အဲ့ဒါဆိုလို့ရှင်ပဲဟာပဲပုံစံနဲ့ပို့ပြီးဖြည့်ဆည်းလို့ရတယ်ပေါ့နော်ဆိုတာလည်းတည်တည်မှပေါ့နော်အဓိကမှတ်စရာမှတ်ဖို့အားကိုတယောက်တည်းဒီမှာလှုပ်ရှားစရာမလိုဘူးပေါ့နော်ကိုတယောက်ဆိုကြိတ်ခံပြီးလှုပ်ပါစရာမလိုဘူးအဲ့ရန်ခက်ခဲနေတဲ့တကယ်ချင်းမိတ်ဆွေတွေလို့ပေါ့ကံမြတ်တွေကိုအခုညီတောင်းဖို့လိုအပ်တယ်ဆိုရင်လည်းတောင်းနေပေါ့လေနော်so အဲ့လိုမျိုးပေါ့နော်ကိုလိုအပ်တဲ့ဟာတွေတောင်းဆိုတာဖြစ်ဖြစ်ကို boundary ချတာဖြစ်ဖြစ်ပေါ့နော်ကိုဒီ communication လုပ်တတ်ရမယ်ပေါ့နော်ကိုစကားပြောတာပြောတဲ့ဆိုတဲ့ပြောရဲဆိုရဲဖြစ်ရမှာပေါ့လေဒါမှကိုလိုအပ်တဲ့ဟာကိုပြောပြနိုင်ရတယ်ရှင်းပြလို့ရတယ်ပေါ့နော်so အဲ့ဒါကဘာနဲ့ဆိုင်လဲဆိုရင်ဒီ communication နဲ့ပတ်သက်တယ်ပေါ့နော် assertive communication နဲ့ပတ်သက်ပေါ့နော် assertive ဆိုတာကိုလိုရဲ gain ရဲပေါ့နော်လုပ်တဲ့ kind တဲ့ပေါ့နော်ဆိုတော့အဓိပ္ပာယ်ပေါ့နော်ပြောရဲဆိုရဲပေါ့နော်အဓိပ္ပာယ်လေးပေါ့လေအဲ့ဒါလဲမှာပြီးထားကြရတယ်ပေါ့နော်ဘာဖြစ်ဆိုတော့အဲ့ထက်ဟိုဘက်တစ်ချမ်းကိုရောက်တာပေါ့နော်အားငယ်တဲ့ဘက်ကိုရောက်တယ်ဆိုလို့ရှိရင် passive ဆိုတာကိုဒုညာကိုအနောက်ဆက်မဖြစ်အောင်ကိုယ့်ဘိုင်ကိုတည်တက်ညင်ပြီးကိုယ့်ဘိုင်ကိုဖြည့်ရှင်းတယ်ဆိုတော့အသွေးခေါ်ပေါ့နော်ရှိရှိနိုင်တယ်မဟုတ်လို့ရှိရင်ငါလုံးလို့ရှိရင်ဘာမှမထူးပေါ့နော်ဒီများလို့ခိုင်းတယ်မင်းကလုံးမှာပဲပို့ပြီးအဆင်ပြေနိုင်တယ်ဆိုလို့အတွေ့အကြုံဝင်လာလည်းရှိနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါ passive ပေါ့နော် passive ဆိုရင်တခြားလူကပို့ထွက်ပူ power ရှိတယ်ပုံစံလို့ပြန်လာလုပ်တယ်ပေါ့နော်ကို power မရှိဘူးပေါ့လို့ပေါ့နော်ကိုအင်အားမရှိဘူးဆိုတော့အကြည့်နေလာတာပုံစကားပြောလို့ရှိရင်လည်းအဲ့လိုသူတို့ကဒီတော့ကိုပေါ့နော်နိုင်ယူဖို့ကိုကနိုင်သူများကိုအနိုင်ရတာကိုခံနေရတာလည်းဖြစ်ဖြစ်နိုင်တယ်ပေါ့နော် passive ဖြစ်လို့ရှိရင်ပေါ့လေအာမထည့်ဘူးပေါ့နော်ကို communicate လုပ်တာ aggressive ကတော့ရိုင်းဆိုင်တယ်လို့ပြောတာပေါ့နော် aggressive ဖြစ်တယ်ဆိုရိုင်းဆိုင်တာ so aggressive နည်းလမ်းနဲ့ရှိထိုင်တယ်ပေါ့နော်ငါ power ရအောင်လုပ်မယ်ငါသူများကိုလွှမ်းမိုးရအောင်ပေါ့နော်ကိုလုပ်မယ်အချိန်မှာတခါဒီကောင်းကောင်းမွန်မွန်ဆက်ဆံလို့ရှိရင်ပေါ့နော် assertive ပုံစံလို့ပေါ့နော်ကောင်းကောင်းမွန်လေးလေးစစမဆက်ဆံဘူးဒါပေမဲ့ဆက်ဆံတာကိုကနင်းထပ်ဘူးတာတယ်နေဟာကိုကိုလုတ်ပေးဖို့လုတ်တင်နေပေါ့နော်ဆိုတော့ပုံစံနဲ့တွားလို့ရှိရင် aggressive ဖြစ်လာနိုင်တယ်ပေါ့နော်ဆိုလို့ရှိရင်အဲ့ဒါပါဖြစ်တယ်ဆိုရင်သူများတွေကကိုပေါ့ဟိုဒီလုတ်ခိုင်းတစ်ခုပေါ့နော်အဲ့တရားကိုအာကူနာအာကူလို့မရတော့ဖြစ်တာကိုကိုတိုင်းလုတ်နေရဆိုရင်အမှားယွင်းဖြစ်နေဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်ဘကုဘာလိုအပ်တယ်ဘာတွေအဆင်ပြေတယ်ဘာတွေအဆင်မပြေဘူးဆိုတာကို assertive ပုံစံနဲ့ကိုကပြောပြနိုင်ရမှာပေါ့လေနော်ဒါလည်းနောက်တစ်ပုံပေါ့နော် aggressive passive assertive passive aggressive ဆိုတဲ့ဟာလည်းရှိတယ်ဆိုအဲ့နီးလမ်းလေးတွေနဲ့ဘလို့ကိုတိုင်းဖြစ်နေတခြားလူကိုတွေ့ကြုံထဲမှာပေါ့နော်ဒီဒီလန်ထက်ပေါ့လေဒီတိုင်းတာကပေါ့နော်အချက်လက်တွေပေါ့လေသူတို့ဘယ်လိုလှုပ်ဆောင်သွားလဲပေါ့နော် passive ဖြစ်တဲ့လူကဘယ်လိုပုံစံနည်းနဲ့သူခံစားနေရလဲပုံရလေးရှိတယ်ပေါ့နော် passive aggressive ဆိုတာကဟိုမလှုပ်ရဲတော့ဒါမှဒေါသတော့ထွက်တယ်ပေါ့နော် passive ဆိုတာဒေါသအောင်မထွက်တော့ဘူးပေါ့နော်passive aggressive ဖြစ်တယ်ဆိုလို့ရှိရင်ယင်းကိုကိုကူညီပေးနိုင်တယ်ပြီးတော့ကိုအတွက်တယ်ပြောပြနိုင်တယ်ပေါ့နော်ဒါပေမဲ့ပြောတာရတလေကြီးပေါ့နော်ကိုအဲ့လိုလည်းဖြစ်နိုင်တယ်ဟုတ်လို့ရှင်ကို white ပြီးလုပ်နေတာလည်းဖြစ်နိုင်တယ်အဲ့ဒါက passive aggressive ပုံစံနဲ့တွားတာပေါ့လေ aggressive ဆိုတာကျွန်မခုနပြောပြီးမတင်တော်တဲ့စကားတွေပြောမိမယ်လှုပ်ဆောင်တာတွေရတယ်အရင်ထိတ်ချုပ်တာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ aggressive ပုံစံနဲ့တွားတာပေါ့လေအကောင်းဆုံးကတော့ assertive ဆိုတာကိုပြောရဲဆိုရဲလို့ရဲတဲ့ပေါ့နော်ဆိုတော့ဟာဒီနေပေါ့လေအဲ့ဒါဆိုရင်ဗာဖြစ်တဲ့ဆိုရင်ကိုပြောရဲဆိုရဲဆိုကိုအခက်ခဲကိုလည်းကိုပြောရဲနိုင်တယ်ပြောပြောကိုပြောမှပဲသူကတကတပားကလည်းကိုဘာလို့ပေးရမလဲဆိုသူတိတာပေါ့ဘာတွေလိုအပ်လဲဆိုသူတိတာပေါ့လေဆိုတော့ assertive ပုံစံဖြစ်နိုင်နေဆိုရင်ပုံမှန်နည်းရှိတယ်ကိုလည်းပို့ပြီးကြီးကောင်းအောင်ပေါ့နော်လုံးချောင်းတွားတယ်လေးစားအောင်လုံးချောင်း with အလေးစားထားတယ်ပေါ့နော်အဝိစားနဲ့assertive ပေါ့နော်အဝိစားနဲ့လုပ်လို့ရတယ်ပေါ့နော်ပုံစံနဲ့ပေါ့လေဟို
ီတော့ကိုကိုကို confidence ရှိတယ်ပေါ့နော်ဥစ္စာအကြောင်းပြောတော့ကျွန်တော် confidence ရှိအောင်ကိုကဥစ္စာပြလို့ရတယ်ပေါ့နော်ဆက်လက်ပပလေးဆိုတော့ကိုလည်း confidence ရှိတာပေါ့လေအဲအဲ့လိုပုံစံလေးနဲ့နေလို့ရတယ်အဲလုပ်သွားလို့ရတယ် ကိုသူ့ကိုအဲကိုအဲ assertive ပုံစံနဲ့စကားပြောချင်တယ်ဆိုလို့ရှိရင်ပေါ့နော်အဲပြီးတော့အဲသူများတွေဘယ်လိုခံစားနေရတယ်ဆိုတာလည်းကိုနားလည်မှုပေးနိုင်တယ်ကိုချင်းစားချင်းစိတ်ရှိတာနိုင်တယ်ပေါ့နော်ဒါဆိုရင် assertive အဲညီနန်းနဲ့တွားရလည်းဖြစ်တယ်ပေါ့လေအဲခိုင်းနော်မင်းတို့ရှိတာလည်းဒီမှာကြည့်လိုက်မယ်ရှိဦးဆိုရင်ဆက်သွားမယ်ပေါ့နော် okay so work life balance အကြောင်းပြောရင်းနဲ့ပေါ့နော်အဲခုနက boundary စေထားရမယ်ပေါ့နော်ကိုစီပူထားရမယ်ကိုအတိုင်းတာကိုဘယ်အချက်လောက်ပဲအချက်ထိပဲပဲအဆင့်ထိပဲကိုအတိုင်းတာအနေနဲ့ကိုလုတ်ချောင်းတွားနိုင်နေပေါ့နော်ဒါတွေကကိုအကြောင်းကိုသိရတယ်လीအာပြီးတော့ကို motivation ကဘာရှိလဲကိုဘာစိတ်ဝင်စားတယ်အဲ့စိတ်ဝင်စားတဲ့ဟာကိုလုတ်နေလားမလုတ်နေလားပေါ့နော်အဲဒါတွေကိုလည်းကိုကကြည့်မယ်ဆိုလို့ရှိရင် work life balance ဆိုင်နေပေါ့နော်အာပြီးတော့ဒီကိုရဲ့ဒီစိတ်ပေါ့နော်ကိုစိတ်တက်နေတဲ့ဆိုင်နေပေါ့နော်ကိုဘယ်လိုမြင်ဘယ်လိုမျိုးပုံစံမြင်နေဆိုတာလည်းဆိုင်နေပေါ့လीဆိုတော့အာဒီကိုပေါ့နော်ကိုကူဆိုင်တဲ့အနေနဲ့ work life balance ရတဲ့အနေနဲ့အပြီးတော့ကိုလည်းအပြန်ပြီးပေါ့နော်အဒီတုတ်တက်အောင်ပေါ့နော်လုပ်နိုင်တဲ့အနေနဲ့ပေါ့နော်ဒီအချက်လက်လေးတွေကိုမေကွန်ကိုထုတ်ပြီးပေါ့နော်ကိုအနည်းနည်းတုံးတက်ကြည့်လို့ရတယ်ပေါ့နော်ပထမဆုံးကိုရဲ့အလုပ်ကိုင်ကကိုရဲ့life အတွက်ပေါ့နော်မဟုတ်ကိုတိုင်းအတွက်ကိုယုံကြည်မှုအတွက်အတိတ်ပဲရှိတယ်လို့ကိုခံစားရတာပေါ့နော်အလုပ်နေတာအကျိုးရှိတာပေါ့လားအတိတ်မရှိတယ်မှာအကျိုးရှိတာပေါ့နော်အဲ့အကျိုးကိုလည်းကိုယုံကြည်နိုင်တာမဟုတ်ရှင်ကိုလက်ခံနိုင်တာပေါ့နော်ဆိုတော့အမဟုတ်လို့ရှင်တဲ့တချို့လူတွေဆိုရင်တကယ်ကိုလုံဆောင်သွားခြင်းတယ်ပေါ့နော်ဆိုတာလည်းဖြစ်နိုင်တယ်ဆိုတော့အဓိကကိုလုတ်တဲ့အလုပ်ကကိုအတွက်အတိတ်ပဲရှိတာအပြီးတော့ရည်မှန်ချက်နဲ့ကိုက်ညီတာပေါ့နော်အဲ့တော့တုံးတက်ကြည့်နောက်တစ်ခုတုံးတက်လို့ရတာကကိုယ့်ရဲ့ personal values ပေါ့နော်ကိုတိုင်တန်ဖိုးထားတာတွေကဘာလဲအသွေးမြင်နေတာဘာလဲယူဆတွေကဘယ်လိုတွေရှိတယ်ဘာတွေစိတ်ဝင်စားတယ်ဒါတွေကိုပူတည်လို့ရှိရင်နဲ့ကိုယ့်အလုပ်ကအဲ့ဒါတွေကိုဖြည့်ဆည်းပြီးဖြစ်နေလားမလို့ရှိရင်အဲ့ဟာလည်းလုံးဝကင်းဝေးတယ်ဆိုရင်အာဒီကိုမိသားစုမိတ်ဆွေတွေနဲ့ကိုဘယ်လိုမျိုးအလိုအပ်တဲ့ဟာရနိုင်တယ်ပေါ့နော်ဒီ personal values တွေကိုယ့်ရဲ့interesting ပေါ့เนาะစိတ်ဝင်စားမှုတွေပေါ့เนาะဆိုပြီးတော့လည်းသူ့အာကုကိုပါဟိုအာကုဆရာလူတွေရှိပိုရှိလာလို့ရှင်ပေါ့လေအာဟိုတငယ်ချင်းမိတ်ဆွေတွေပိုရှိလာလို့ရှင်လည်းအာကုဆရာလူပိုရှိလာလို့ရှင်လည်းအခုဘာကြီးစိတ်ဝင်စားရဲပေါ့เนาะကိုကြည့်လို့ရှင်သူတို့နဲ့ပြိုင်တူလုပ်ပါလို့ရတယ်ပေါ့လေအဓိကကတော့ကိုစိတ်ဝင်စားတာနဲ့ကိုအာတာဝန်ရှိတာနဲ့ပေါ့เนาะဒီအလုပ်ကိုင်နဲ့ကိုကအာline ဖြစ်လာပေါ့เนาะကိုဒီလုတ်ချင်တာနဲ့ယုံကြည်မှုနဲ့ကိုအလုံးနဲ့ကတိုက်ဆိုင်နေလားပေါ့เนาะဆိုတာကိုပြန်တုံးတက်ကြည့်ပေါ့เนาะတိုက်ဆိုင်နေဆိုလို့ရှင်ကောင်းလည်းမတိုက်ဆိုင်ဘူးဆိုရင်ရောကိုဘယ်လိုပုံစံနဲ့တော့တွားချင်တယ်ပေါ့เนาะဘာဖြစ်စခါလေးတဲ့ဝင်ငွေကြောင့်ကိုအလုပ်လုပ်နေရတာရှိတာဆိုတော့လေအချိန်တိုင်းနဲ့လူတိုင်းအတွက်လည်းဒါစိတ်ဝင်စားခြင်းမှာစိတ်ဝင်စားမယ်အဲလုတ်တော့လုတ်နိုင်တယ်ပေါ့နော်ဒါပေမဲ့ကိုတခြားဟာတွေစိတ်ဝင်စားတာရှိနိုင်တယ်ပေါ့နော်စိတ်ပြေလက်ပြောက်ဖြစ်တဲ့ဟာတွေဆိုအဲ့လာကိုအလုံးနဲ့ဟောအဲနည်းနည်းပါဝင်နိုင်တာပေါ့နော်အာနောက်နှစ်ခုကတော့ခုနပြောတဲ့ work life balance ဘယ်လိုရနိုင်မလဲဆိုစဉ်းစားပြီးပေါ့နော်အဲဒီနေမကောင်းတဲ့လူအတွက်လူကြီးအတွက်ပေါ့လေအာပြီးတော့အာရှိတာမရှိတာပေါ့လေအာပြီးတော့မရှိဘူးဆိုရင်လည်းရှိအောင်ဘယ်လိုလုပ်မလဲပေါ့နော်အဝက်ကလပ်အင်တီဂရေးရှင်းတော့သူတို့ရှိတာပေါ့နော်အဲ့အဲ့အကိုလည်းတုံးတက်ကြည့်တယ်ပေါ့နော်ကိုမှဝက်ကလပ်အာအင်တီဂရေးရှင်းရှိတာပေါ့လေကိုလှုပ်ဆောင်တာတွေဟာကကိုအတွက်အကျိုးရှိတာပေါ့နော်ဆိုတာလည်းစဉ်းစားဖို့ပေါ့လေအမ်ပြီးတော့ကိုပေါ့နော်ကိုဒီအလုတ်ကင်မှာပေါ့လေကိုတကယ်ကိုအောင်မြင်အောင်လုပ်သွားမယ်အာပြီးတော့ကိုအနေနဲ့အာဒီ
အလုတ်ကင်နေနဲ့ပတ်သက်ပြီးပေါ့နော်ဟိုကိုစိတ်ကိုပေါ့နော်ကိုပါဝင်ပြီးလုတ်သွားနိုင်တယ်ကိုတန်ဖိုးတွေနဲ့ကိုယုံကြည်မှုနဲ့ကိုလုတ်သွားခြင်းတွေပေါ့နော်အလုတ်ကိစ္စတွေကိုအဲ့ဒါဆိုလို့ရှိရင်အာဒီ work life education နဲ့ပတ်သက်ပြီးပေါ့နော်ကိုဘာတွေသိတတ်ထားတယ်ပေါ့နော်ပြီးတော့ personal နဲ့ professional နေမှာပေါ့နော်အလုတ်ကိုင်းနေတဲ့မှာလှုပ်ဆောင်မှုဝန်ဆောင်မှုတွေထဲမှာရောကိုဘယ်လိုကိုစိတ်ကိုပေါ့နော်ကိုဘယ်လိုပေါ်ပြလဲပေါ့နော်ငြိမ်ငြိမ်မဲ့လှုပ်ခိုင်းတဲ့ဟာပဲလှုပ်သွားလားပေါ့နော်အဲမို့လို့ရှိရင်လည်းဒီတရားမှာငါစိတ်ဝင်စားတယ်ဒီတရားမှာတိတ်ပြည့်အစင်မပြေဘူးဆိုတဲ့ဟာကိုဘယ်လိုပေါ်ထုတ်ပြနိုင်လဲပေါ့နော်အထူးသဖြင့်အလုတ်မှာပေါ့လေအပေါ်ရပြလာရှင်အစင်မပြေတဲ့ဟာကိုအစင်မပြေဘူးပြောနိုင်လို့ရှင်အစင်ပြေတဲ့ဟာလည်းရှာရင်ရှာသွားနိုင်တယ်ပေါ့လေဟုတ်ပြီလားဆိုတော့အဲ့ဒါကိုကြိုက်လားမကြိုက်လားပါလဲဆိုတော့ကိုတိဖို့လို့လည်းတိပြီးလို့ရှင်လည်းပေါ်ထုတ်ပြပြီးဖို့ပေါ့နော်ဆိုလို့ရှင်ကိုလုတ်တဲ့အလုတ်ကံကကိုစိတ်ချနှက်မှုလည်းပြီးရင်ပြီးနိုင်နိုင်ပေါ့လေဟုတ်ပြီလားဆိုဒါလေးတွေကိုမေးကြည့်လေးပေါ့နော်ကိုရဲ့ဘဝအထဲမှာဒီwork life ကပါလေပေါ့နော်လုံးလုံးတည်ဆိုတဲ့ဒီပဲပါလေပေါ့လေအပြင်ကိုယ့်ရဲ့ personal value စီရလဲပါလေပေါ့နော်ကဲသူများအတွက်ကတော့အလုံးလုံးတည်တဲ့အရေးမကြီးဘူးခံစားရတာတိတ်အလုံးနဲ့စိတ်နဲ့ကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့မိသားစုကိစ္စနဲ့ဖွဲ့ခြားပြီးထားမယ်ပေါ့နော်ဆိုတော့လုံးမလည်းပြောစရာမလိုဘူးဆိုတော့အဲ့လိုမျိုးအတွေ့အခေါ်ရှိတယ်ဆိုလို့ရှိရင်ဒါကသူအပိုင်းပေါ့နော်အခုအပိုင်းအနေနဲ့ကကိုဘလိုမျိုးဒီတုံးခုစုံအစဉ်ပြေအောင်လုပ်မလဲပေါ့နော်လေးခုစုံအစဉ်ပြေအောင်လုပ်မလဲဆိုတော့အတွေ့ခေါ်လေးကလိုအပ်တယ်ပေါ့နိပြီးတော့စိတ်တက်ပေါ့နော်ကိုစိတ်တက်နေတဲ့စိုင်တာဟုတ်ဆိုတော့ကိုစိတ်တက်ကိုကိုအလုပ်မှာကောင်းကောင်းမပောင်းရင်အလုပ်တော့နိုင်နေဆိုလို့ရှိရင်လည်းကိုလည်းအလုပ်လုပ်ရတာဒီအချိန်ကာလမှာမအားတဲ့အချိန်ကာလမှာကိုတည်တယ်မလားဟိုကိုစိတ်ဝင်စားတဲ့ဟာကိုကြည့်လို့ရှိရင်ဘယ်လိုပုံစံနဲ့စိတ်ဝင်စားလာအောင်ကိုပြန်လုပ်လို့ရတယ်ဆိုတော့ကိုကြည့်နိုင်တယ်ပေါ့လေဆိုရင်အလုတ်ကင်နေတဲ့ကိုပြန်ဆက်ပြီးအစဉ်ပြေနေပြတာတွားနိုင်တယ်ပေါ့နော်ဆိုခုနကတော့ဒီကို self ပေါ့နော်ဒီအလုတ်ထဲမှာကိုလူဖြစ်တဲ့ဖြစ်တည်မှုအတိတ်ပဲဘယ်လိုယူဆနေလဲဘယ်လိုလုပ်သွားနေလဲဆိုတာကိုတုံ့တက်ကြည့်ဖို့မေးခွန်းနေတယ်ပေါ့နော် so အလားဆိုလို့ရှိရင်ကျွန်မ presentation အရာတော့ဒီလောက်ပဲရှိတယ်မိကုနေတွေရှိလာတော့မသိဘူးပေါ့နော်အာ zoom လို့တက်လို့ရတဲ့အတွက်ပေါ့နိမိကုနေတွေရှိတယ်ဆိုရင်အခုလက်ရှိနေလို့ရပါတယ်လို့ okay မမိကုနေတွေဝင်ဖို့အတွက် question and answer မှာဖြေမေးလို့ရပါတယ်လို့ပြီးတော့ခဏလောက်5မိနစ်လောက်စောင့်ကြည့်မလားအမမိကုနေတွေစောင့်ဖို့အတွက်ဟုတ်ကဲ့ပါအမကဲဒီတဲမှာဟိုမေးခွန်းတော့မဟုတ်ဘူးပေါ့နော် comment တခုတော့ဒီမှာရေးထားတာစောင့်ရင်းနဲ့ပေါ့နော်ကျွန်မပြောပြချင်တာကဟုတ်တယ် assertive ဆိုတဲ့စကားလုံးလေးပေါ့နော်အာဒါပြောရဲဆိုရဲပေါ့နော်ဆိုတော့တခါဒီလူကြီးကရောဝရဲ assertive လုပ်တာက aggressive လုပ်တယ်လို့ကိုခံစားမိနိုင်တယ်ပေါ့နော်ဟိုဒါတကယ်ကျွန်မအဲ့ဒါပြောချင်တာက assertive ဖြစ်တိုင်း aggressive ဖြစ်တာမဟုတ်ဘူးပေါ့နော်ကိုကပြောရဲဆိုရဲလုပ်တိုင်းကကိုကရိုင်းဆိုင်တာမဟုတ်ဘူးပေါ့နော်အဲ့ဒါလေးတော့ခွဲခြားဖို့လိုအပ်တယ်ပေါ့နော်ကိုပြောရဲဆိုရင်ရှိရမှာလीဒါမှကိုလုတ်ချင်တာတွေကိုအောင်မြင်အောင်လုတ်သွားနိုင်တယ်ပေါ့မဟုတ်ဘူးလားအဲဒါမဲ့လုတ်တာကကောင်းကောင်းမွန်မွန်လေးလေးဆက်ဆားနဲ့ကိုပြောတယ်ဆိုလို့ရှိရင်အာဒါရိုင်းဆိုင်တာမဟုတ်ဘူးပေါ့နော်ရိုင်းဆိုင်တယ်ဆိုတာကိုကသူများကိုမလေးစားဘူးသူများကိုနှိမ်ဖို့ပေါ့နော်အနိုင်ယူဖို့ဆိုလို့ရှိရင်ဒါ aggressive ဖြစ်တာပေါ့လေဆိုတော့အဲ့ဒါကတော့ဟုတ်တာပေါ့အစင်မပြေဘူးပေါ့နော်ဒါမဲ့အဲ့ကိုကတခုခုကိုဖြစ်ချင်တဲ့ဟာကိုတောင်းဆိုတိုင်းပြီးတော့မှုလို့ရှင်ကိုမတင်တတ်မှုကိုကိုကရှင်းဖို့ထုတ်တိုင်းဒါက aggressive ဖြစ်တယ်တော့မဟုတ်ဘူးပေါ့နော် confidence ရှိနေလို့တိုင်းသူကရိုင်းနေမှာမဟုတ်တာဟုတ်လား ဒါ confidence ရှိတယ်ပြောသွားတာပေါ့ assertive ကလေရိုင်းနေဆိုတာကဟိုဒီခိုင်မာတဲ့စိတ်တက်လည်းရှိမယ်အလေးလံလည်းရှိမယ်အဲ့ဒါအဆင်းဆင်းနဲ့သူင်သူမှာပေါ့နော်ဒါပေမဲ့ aggressive ကသူကအဲ့ချက်ပူတာပေါ့နော်ဘာပူလဲဆိုလို့ရှိရင်ဒီလူကိုစိတ်နှောက်ရှောက်ဖြစ်အောင်လုပ်တယ်လူတွေကိုစိတ်ထိခိုက်အောင်ပေါ့နော်ဖြစ်အောင်လုပ်တယ်ပေါ့နော်ဆိုတာပ
ပြီးတော့ဟိုမလေးမစားနဲ့ပေါ့နော်လုတ်သွားတာပေါ့နော်အဲဒါအဲ့လား aggressive ပေါ့နိဆိုအဲ့နှစ်ခုကိုမရောဖို့ပေါ့နော်ကိုတတိထားတာပေါ့လीဆိုတော့အဲ့ခုန comment ကိုကြည့်ရင်းနဲ့ကျွန်မအဲ့လားစဉ်းစားမိတာပေါ့နိအထူးသဖြင့်မြန်မာနိုင်ငံပေါ့နော်ယဉ်ကျေးမှုအနေနဲ့စကားပြောလို့ရှိရင်ယဉ်ယဉ်ကျေးကျေးပြောရတယ်လူကြီးတွေပေါ့အထူးသဖြင့်လူကြီးတွေနဲ့ယဉ်ယဉ်ကျေးကျေးပြောရတယ်ဆိုတော့အဲ့တခုခုကိုပြန်ပြောတယ်ဆိုရင်ပေါ့နော်တုံ့ပြန်တယ်ဆိုလို့ရှိရင်ဒါကရိုင်းနေတာလို့ခံစားမိတာစိတ်ပူနေတာအဖြစ်ဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါရိုင်းတာမှမဟုတ်တာလေးလေးစစားနဲ့ပြောတယ်ဆိုတာရိုင်းတာမဟုတ်ဘူးပေါ့နော်အာဒါပြောရဲဆိုရဲဖြစ်တာပါပဲလीနော် assertive ဖြစ်တာပေါ့လीaggressive ဖြစ်တယ်ဆိုတော့ခုနကပြောလို့ပေါ့နော်ဖိနှိပ်တယ်ဒီ9 you ရဲအဲ့ဒါဆိုရင်တော့ aggressive ဖြစ်တာပေါ့လေเนาะဆိုတော့ quite အဲ့ဒါနှစ်ခုလေးတော့ကိုခွာချမ်းလုပ်စိတ်ခြင်းနဲ့ပေါ့เนาะသူချမ်းမေကူဆက်လေးပါအောင်မနော်အဲ့ဆိုရင sawin na jama khuna pyo da assertive ko set pi pyo mae so yin work life balance ne bo no ba lu myo tai sai ne so da le ho boundary cha da ho assertive phit aw ko wa communicate bo no tu mya ne swe ni da saka pyo de chein ma ko pyo ye so ye bo ko lu at da ha ko pyo ye so ye phit phu bo lu at lu chaung phu bo no da di lu myo communication pawsan ne twa ma bo li da chaung ne work life manners that sign ne bo no communication or communication da ba mae ko a ni ne boundary tha chin na mho lo shin ko thu ta phin bo no a lok ka di a tai tha di ba ko lou nai ne bo no na ko mi da so kaisa ko personal kaisa ko ko lou phu lu at ni de so ra ko boss ko twa pyo ra phi phi bo no mho lo shin ne ko customer client ni pyo ra phi phi bo li thru ko a pyo nai phu a assertive phi phu lou at de ပေါ့နော်ဒါမှအကုန်လုပ်ရဲပြောရဲဆိုရဲကိုစိတ်ထဲမှာရှိတဲ့ဟာကိုပြောရဲဆိုရဲပေါ့လေလူအပ်တဲ့ဟာကိုပြောရဲဆိုရဲပေါ့နော်ဟိုအများရန်ဟို passive ပေါ့နော်မပြောရဲမဆိုရဲဆိုတော့ကိုအနေနဲ့လူအပ်ကိုလူအပ်တဲ့ပေါ့နော်အာအချိန်နေမရောက်နိုင်ဘူးအကူညီတမ်းမရောက်နိုင်ဘူးပေါ့နော်အာဆိုအဲ့ assertive ကလူအပ်တဲ့ပေါ့လေနော်ကိုအာဒီ work life balance ကိုရအောင်ညီနေတဲ့အချိန်မှာပေါ့နော်ကို့အနေနဲ့ပါလို့အပ်တယ်ဆိုတော့ပြောနိုင်ဖို့อ่ะ assertive ပုံစံနဲ့ပြောမှပူပြီးထိရောက်တယ်ပေါ့နော်ဘက်ကကြားရတာ order to ta ကိုတကယ်ပေါ့နော်ဖြစ်ချင်နေတယ်ပေါ့နော် I confidence ရှိတယ်ပေါ့နော်ဒါကိုဖြစ်ဖို့လိုအပ်နေတယ်ဆိုတာသူပြောနိုင်နေပေါ့နော်ဆိုတော့အဲ့ဒါကိုလည်းကိုတတိထားမှာပေါ့နိ communication style ဘယ်လိုပုံစံနဲ့ကိုရဲ့ဒီ work life balance အဆင်ပြေအောင်ကိုပေါ်ထုတ်ပြနိုင်နေပေါ့နော်လူတွေနဲ့ပတ်သက်ပြီး Hello ma Okay မိခွန်လေးတွေတော့မရှိတော့တော့ထင်ပါရဲ့မဒီအပိုင်းကလည်းမီးတွေကလည်းပြတ်နေရောလူအင်အားနည်းနေလားရင်းနေရှင်ဖြစ်နိုင်နေ So okay so as so yin me go mishi raw so no jama presentation at the law be bo no so raw okay ba you know ji de lu de paraitat de ne bo no ho jesu tin ba de lo a chain yu bi ko sit jam atwa ko look kai na ko personal life atwa bo no a chain yu bi ja le de di la da bo no so lo shi kaung ba de ko atwa de tou tat mu shi da bo no so raw a long ne a sin pi ba si lo di say yo ကိုရောပေါ့เนาะချမ်းသာကြပါစေဒီနှစ်တက်ကူထဲမှာပေါ့เนาะအားလုံးအရာရာပေါ့လေဒီကံကောင်းခြင်းအများအများကြီးရပါစေပေါ့เนาะဆိုတော့အလုပ်ကင်နေတဲ့အဆင်ပြေပါစေလို့ဒီမှာဆုတောင်းလိုက်ပါတယ်လို့အဲဆိုရင်presentation လေးနဲ့ပေါ့เนาะဟုတ်ကဲ့အမအမကိုလည်းခုလိုအများကြီးပြောပြသွားပြည့်အတွက်ကျေးဇူးအများကြီးတင်ပါတယ်အမโอเค thank youဟုတ်မလိုက် YouTube live လေးလေးကြည့်လိုက်ပါတော့မယ်မအဲ့ဒါဆိုဟုတ်ကဲ့ဟုတ်ကဲ့ကဲပါမချေဆိုးပါမ
Okay, just about no, I don't know that's enough. Okay, shit, hot.